ကျေးဇူးတော်ရှင်အေဂါမဟာဗန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော်တွင်23ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောနှလုံးသွင်းမှန်၍အာထုတ်ကနိဗ္ဗာန်ရောက်ဖို့တရားတော်လုံးစုံမတူသောကြောင့်သူအတုမရှိကိုရောကြီးဆိုတဲ့ဓမ္မတွေဖျက်ရှိခိုးတဲ့အခါအော်အတုမရှိကိုရောကြီးဆိုတော့သိပြီးသားဖြစ်ကြပါအဲ့ဒီအတုမရှိကိုရောကြီးကဒဂရမတွေသူဟာတုမရှိကိုရောကြီးဖြစ်ပြီးနေလင့်ကစားသူနဲ့ထတ်တူဒဂရမတွေကိုတဲ့နိဗ္ဗာန်ရောက်ဖို့ရအတူတူထားခြင်းဟုတ်ပါဘူးသူလည်းဒုက္ခကတိညာနဲ့နိဗ္ဗာန်ကြီးကိုမြင်ပြီးဒီကလာနေပါလေဒီဒဂရမတွေလည်းသူနဲ့ထတ်တူပဲမြင်စေခြင်းတယ်ဆိုတော့သူနဲ့အတူထားတယ်ဆိုတဲ့အိဗေရမရဘူးလားရပါပါဘုရားသူနဲ့တူထားပါတယ်တဲ့သူဟာတုမရှိကိုရောကြီးဆိုတော့ပင်ကုန်ကုန်ရှိပါတယ်ရှိပင်ရှင်ရဆိုတဲ့ဒီကုန်ငါမီပါဘူးကွာမင်းတို့ဒီကားလဲဆိုလို့ရှိရင်ငါလည်းဒုက္ခကသိင်းချင်းနဲ့နိဗ္ဗာန်ကြီးကိုမြင်လည်းမြင်ရပါပြီသုတေမနေတဲ့လို့ရှိရင်လည်းတကယ်ပဲရောက်ပါတယ်မင်းတို့လည်းအခုလည်းမြင်အောင်လုပ်ပါမင်းတို့လည်းဒီလိုပဲရအောင်လို့ပါငါနဲ့ထတ်တူထမြတ်ထားပါတယ်ဆိုတဲ့ဥစ္စာကိုပါဠိတော်မှာသေချာထုတ်ပြထားတယ်မှန်ပါပါဒါကြောင့်ဘုန်းကြီးတို့ကဓမ္မတွေကိုရမေကြီးတွေတုမရှိကိုရောကြီးကထတ်တူထမြတ်သူကဲ့သို့နိဗ္ဗာန်ရောက်စေခြင်းသူကဲ့သို့ပဲချမ်းသာစေခြင်းတဲ့စိတ်ထဆန္ဒပြင်းပြပြီးဒီကလာနေတော့ကြောင့်ဩတို့ဘောတမင်ညကရုဏာတမင်ညစေရနာတမင်ညမေတ္တာလို့ဒကာဓမ္မတွေဆိုကြမလားဟုတ်ပါဗျာထတ်တူထမြထားတော်မူတယ်ဆိုတဲ့အဓိပ္ပာယ်မှတ်ကြပါမှန်ပါဗျာအဲ့ဒါသူဗာလိတော်ဘယ်လိုရှိဆုံးဆိုတော့မေရှံပိခောဘိက္ခွေယောနိတော်မနတိကာရယောနိတော်သမဗရာဏအနုတ္တရာမဟုတ်တယ်အနုပ္ပတ္တာအနုတ္တရာမဟုတ်တယ်သစ္ဆိကတ္တပါတုံမေပိယောနိတော်မနတိကာရယယောနိတော်သမဗရာဏအနုတ္တရာမဟုတ်တယ်အနုပ္ပုဏ္ဏထအနုတ္တရာမဟုတ်တယ်သစ္ဆိကရောထဒီလိုဟောတော်မူတယ်ဟုတ်ပါဘူးဒါပါဠိတော်မြန်မာလိုပြန်တော့ဒကာဓမ္မတွေရှင်းအောင်လဲအောင်ပြောပါမယ်ငါကွာမှန်မှန်ကန်ကန်ယောနိတော်မနတိကာရနဲ့နှလုံးသွင်းခြင်းကြောင့်မမင်္ဂင်္ဂအာထုတ်တော့ကြောင့်အတုမရှိတဲ့ဩနာသေးကင်းတဲ့ရတ္ထဖို့နိဗ္ဗာန်ကိုမျက်မှောက်လဲပြုပါပြီရောက်လဲရောက်ပါပြီမင်းတို့လည်းငါဤတိသံမြတ်ကလည်းငါနဲ့ထတ်တူထားပြီးဒီကာလယောနိသမရိကာရနှလုံးသွင်းမှန်ပြီယောနိသမရိကာရအသင့်အသင့်အာထုတ်ကြပြီငါရောက်တဲ့နိဗ္ဗာန်ငါမြင်ရတဲ့နိဗ္ဗာန်ကိုရောက်ပါစေသတည်းငါရောက်ရတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါစေသတည်းဆိုတာကငါစိတ်ထားပင်ကိုရိုးရိုးပါပဲလို့ပြောတယ်မှန်ပါပါဘုခမံတော့ကရုဏာတော်ယဉ်ကြီးဖြင့်ကျွတ်တော်ဒီကားလေဆိုလို့ရှိရင်ဗျာဘုဇောပဒလို့မဆုံးနိုင်တော့မယ်ကျေးဇူးများတယ်ဆိုတာပြောရကြဘူးလားပြောရပါဗျာကြီးစံကရမတို့ဘလောက်ရေးကြီးတို့ကိုရည်ပြောငါလဲကွာတဲ့နှလုံးသွင်းမှန်ပြီးအထုတ်တော်ကြောင့်အတုမရှိတဲ့နိဗ္ဗာန်ကြီးကိုရောက်လဲရောက်ခဲ့ပါပြီမျက်မှောက်လဲပြုနိုင်ပါပြီငါဤတိသာမရတဲ့ငါကဲ့သို့အသင့်အသင့်နှလုံးသွင်းမြေအသင့်အသင့်အထုတ်ပြီးဒီကာလဘုမုတ်တိဆိုတဲ့အရတ္ထနိဗ္ဗာန်ကြီးကိုလည်းမျက်မှောက်ပြုနိုင်ကြပါစေသတည်းဝိမု ക്തി ဆိုတဲ့အရတ္ထနိဗ္ဗာန်ကြီးကိုလည်းရောက်နိုင်ရပါစေသတည်းဆိုတာငါ့ဤပင်ကိုစိတ်ထားပါပဲလို့သေချာပေါ်ပြောတယ်။ဘလောက်စိတ်ထားကြီးကြင်မြင်မြတ်မွန်မြတ်တယ်ဆိုတာဒကာမတွေသိတော့ပါပြီ။မှန်ပါပါ။တဏ္ဍနဲ့ထားတယ်ဆိုတာသိကြ။သိပါပါဗျာ။ဒါဖြင့်ဒကာမတို့တဏ္ဍနဲ့ထားတဲ့ပုဂ္ဂိုလ်ကြီးကအတုမရှိတဲ့ကိုရောကြီးကကျွတ်တော့ကိုအမတန်သနာရုံလို့အမတန်ပဲတနာစရာလေးကြီးမြင်းနေတော့ကြောင်းနှလုံးသွင်းမှန်ပြီးအထုမှုရှိကြပါကွာငါလည်းနှလုံးသွင်းမှန်ပြီးအထုမှုရှိတဲ့အတွက်ဒုက္ခကတိငိမ့်တဲ့နိဗ္ဗာန်ကြီးကိုရောက်ခဲ့ပါတယ်မင်းတို့လည်းနှလုံးသွင်းမှန်ပြီးအထုကြမယ်ဆိုလို့ရှိရင်ဖြင့်
ငါကဲ့သို့ဒုက္ခကသိဉ္ဇင်းနဲ့နိဗ္ဗာန်ကြီးကိုမျက်မှောက်လဲပြုနိုင်ပါတယ်။ရောက်လဲရောက်ပါလေမှာငါနဲ့အမျှထတ်တူထားပြီးမင်းတို့အာပြောကြပါတယ်။ဟုတ်ပါဘူး။အတုမရှိတဲ့ကိုရောကြီးကထတ်တူထားပြီးတဲ့ကာလငါဖြင့်ဖြစ်စေကျင်တာပဲဆိုတော့တန်းကုန်ရော။မှန်ပါဘူး။ထတ်တူထားပြီးမင်းတို့ဒုက္ခကသိဉ္ဇင်းနဲ့နိဗ္ဗာန်ကြီးရောက်အောင်ကြိုးစားကြပါကွာ။နှလုံးသွင်းပြီးတဲ့ကာလအထ
ကျွန်တော်ကတော့ဒီကနေ့ထားတာမှန်ပါဗျာအတုမရှိတဲ့ကိုယ်တော်ကြီးကတရန်နဲ့ထားပြီးဒီကလာမင်းတို့ရောက်စေခြင်းပါတယ်ရောက်အောင်ကြိုးစားကြပါကွာထတ်တူထားပါတယ်လို့ဆိုကြရကဒကာဓမ္မတွေကလေးလေးစားစားနဲ့ပဲဟင်းတကယ်ချီးကျူးတော့ရင်ဂုံကိုတောင်မှမငဲ့ဘူးထတ်တူထားပြီးဒီကလာရောက်စေခြင်းတယ်ဆိုကြရကွာ ကျိုးစားတယ်ပါလေကျိုးစားလိုက်ပါလေဆိုတာဖြင့်စိတ်ထားပြင်းပြကြစမ်းပါဆိုတာကိုရှေးဥစွာတိုက်တွန်းတယ်မှန်ပါပါဘုရားဒီပါဠိတော်ရှိနေတဲ့အတွက်နော်မှန်ပါပါအဲ့တော့ကိုယ်ကကလေးစိတ်ပေါ့နေကြပါနဲ့ကိုယ်ကကလေးစိတ်ပေါ့နေကြပါနဲ့တရားဓမ္မတွေပြောလိုက်တယ်ကိုယ်ကကလေးစိတ်ပေါ့နေအမင်းမိပါဆိုတာကတော့ခလုံးမထီးပါရင်းနဲ့ဆူးမင်းကြီးပါစေနဲ့အန္တရာယ်ကင်းလို့ဝေးရှင်းကြပါစေဆိုတာ
ောင်တို့ကိုရွေးဖြစ်ပါလိမ့်မှန်ပါဗျာအဲ့ကလေးလို့တဲ့ပုဂ္ဂိုလ်ကတော့မေကပဲလို့ဆိုရင်လည်းမေကပဲလို့ပူဆွေးတယ်မေကပဲလို့ကြောင်းကြတယ်ဆိုတာမသိဘဲနဲ့ကလေးကပြေးကျင်လို့ပြေးစားကျင်လို့စားနေဘူးတဲ့သွားကျင်လို့သွားရေချိုးကျင်တဲ့ရင်ချိုးချစားကျင်တဲ့စားရတဲ့ဒါမရတာမယူဘဲနဲ့စားဆိုလို့ရှိရင်ဖြင့်အမေကရုဏာအမေမြတ်တာတွေဟာအချင်းကြီးလကားဖြစ်ရတော့မှန်ပါပါဗျာဒီမှာတရားဓမ္မတွေကသူနဲ့ထပ်တူထားပြီးအတူမရှိတဲ့ကိုရောကြီးကထပ်တူထားပြီးခင်ဗျားတို့အာနှလုံးသွင်းမှန်ပြီးကြိုးစားလိုက်ကြစမ်းပါကွာငါရောက်တဲ့နိဗ္ဗာန်မင်းတို့ထပ်တူရောက်ပါစေငါရောက်တဲ့နိဗ္ဗာန်ကိုထပ်တူမြင်ပါစေဆိုတာငါစိတ်ထားဒီတိုင်းပါပဲလို့ပြောရတဲ့အတိုင်းဒီဃာဓမ္မတွေကဖြစ်စေအလုံးသောပုဂ္ဂိုလ်တို့ကဖြစ်စေမလိုက်နိုင်ကြဘူးရှင်ဖြင့်အမိန်မိဘယဉ်ကျိုးမှုမရှိမှာမှန်ပါဗျာအမိန်မိဘယဉ်ကျိုးပြီးကြလားဩသာသုသမိတ်မွေးရတာခက်ဆုံးပဲဆိုတဲ့အိဗယ်မျိုးမရောက်ပြီဘူးလားရောက်ပါဗျာဒီမှာလည်းကျတော့ဒီထော်လကန်းလာဖြစ်နေဖြင့်ဥဝတော်နေဖို့မလိုတော့မလိုပါဘူးဗျာအတုမရှိတဲ့ကိုရောကြီးကဘယ်လိုထားရတော့ထပ်တူထားပါဘူးဗျာတရားဓမ္မတို့အတုမရှိတဲ့ကိုရောကြီးကထပ်တူထားတဲ့ဆိုတဲ့ကိုကဩဘရောက်တနာတဲ့ဘလောက်ထည့်အောင်မင်းတို့ကငါဒီကားလို့ရှင်ကဲတင်ခြင်းနဲ့စိတ်ဆန္ဒပြင်းပြတယ်တကယ်ငါလက်နဲ့ယူပြီးမကဲတင်နိုင်ဘူးတရားနဲ့သာကဲတင်နိုင်တယ်တရားနဲ့နှီးတာပေးနိုင်တာမင်းတို့ကမင်းတို့အထုတ်ပြီးသွားကြရပါဒါကြောင့်တော့ပြောနေတာမှန်ပါပါဘုရားတကယ်လို့သာကြောပေါ်မှာကုန်းတင်ပြီးဒီကားလားသွားမယ်ဆိုလို့ရှင်မြောင်းမင်းဖြစ်တော့ကသွေးစက်နဲ့တောင်မှသူ့ရန်သူကြီးကိုရွာရောက်မြို့ရောက်လိုက်ပို့သေးတယ်မဟုတ်လားမှန်ပါပါဘုရားတလောက်ကြီးတဲ့ကရုဏာတိရစ္ဆာန်တော့ကတော့တလောက်ကြီးတယ်ဆိုတဲ့အတိတ်ပဲရှင်းကြပါရဲ့ရှင်းပါရဲ့အခုဘုရားပြည့်လာတော့အသိဆုံးဖြစ်နေတော့ထတ်တူကိုထားပြီးကြလားဘယ်ရှံပိယောနသယမနတိကာရယောနိတောသမဗရဏာအနုတ္တရံဝိမုတ်တိပါပုနထာအနုပ္ပတာယောနိတောမနိကာရသမဗရဏာသရှိကတ္တပါငါကွာနှလုံးသွင်းမှန်ပြီးဒီကလားအထုံမှုရှိတာနဲ့အတုမရှိတဲ့နိဗ္ဗာန်ရတ္ထဖို့ကြီးကိုရောက်ခဲ့ပါတယ်တဲ့အဲ့တဲ့နှလုံးသွင်းနိုင်တဲ့ပဲမျက်မှောက်ပြုခဲ့သလိုမင်းတို့လည်းအဲ့တဲ့နှလုံးသွင်းပြီးဒီကလားအဲ့တဲ့အထုတ်ကြလို့ရှင်းရင်ဖြင့်တဲ့ရောက်ကြပါစေသတည်းမြင်ကြပါစေသတည်းဆိုတာငါနဲ့ထပ်တူထားပါတယ်တန်းကုန်နေပြီဒီကဓမ္မဘုရားမောကုန်ပြီကုန်ပါဗျာကိုရာကြီးကရုဏာမကုန်သေးဘူးလားကုန်ပါဗျာအေးဒါကြောင့်ခဲဒီကုန်တဲ့အဲကမှ
ူပြောတာလူရင်နှလုံးပါတယ်လို့ဒကာသေးတို့ကိုမြတ်ရှုလို့မှတ်ပေါ်ရမှန်ပါဗျာလူရင်နှလုံးကဒီထဲမှာဒကာဓမ္မတွေမေရှံပြီးကောယောနိသောမနတိကာရငါသာနှလုံးသွင်းမှန်လို့ကွာယောနိသောဓမ္မပရဏာနှလုံးသွင်းကောင်းပြီးအထုချင်းကြောင့်နိဗ္ဗာန်မဖွယ်ကြီးကိုအစင်တန်းလည်းရောက်ခဲ့ပါတယ်မျက်မှောက်လည်းပြုတ်ပါတယ်ဆိုတော့အဲ့ဒီမှာနှလုံးပါသွားတယ်မှန်ပါဗျာအိဗယ်နှမျိုးပါသွားနှမျိုးပါဗျာဒါရင်ဒါဖြင့်ယောနိသောမနတိကာရအယောနိသောမနတိကာရယောနိသောမနတိကာရရှိပြီနှလုံးယောနိသောမနတိကာရရှိပြီဟုတ်လားအသင့်အသင့်ကြိုးစားရင်နိဗ္ဗာန်ရောက်တယ်ကွာဒါဖခင်ကပြောတာနော်မှန်ပါဗျာယောနိသောမနတိကာရရှိပြီအထုတ်ရင်နိဗ္ဗာန်ရောက်ပါဗျာယောနိသောမနတိကာရရှိပြီအထုတ်ရင်နိဗ္ဗာန်ရောက်ပါဗျာဂိုင်းဒကာဓမ္မတို့တရားနှလုံးတို့ရင်တို့လည်းကဲယောနိသောမနတိကာရဖြစ်အောင်လုပ်မှာအားလည်းထုတ်မကွာယောနိသောမနတိကာရဆိုတာတွေ့တဲ့အာယုံကိုယောက်ျားမိန်းမမဟုတ်ဖဲနဲ့ပရမတ္တမဖြစ်အောင်နှလုံးတွေ့တဲ့အာယုံကိုပရမတ္တဓမ္မဖြစ်သွားလို့ရှင်ဒါဥက္ကပောင်းမှယောနိသောမနတိကာရမှန်ပါဗျာတပည့်ကြော်လားမှန်ပါဗျာတွေ့တဲ့တခုခုသောဓမ္မခန္ဓာကိုယ်ထဲမှာမနေ့ကပြောခဲ့တဲ့တခုခုသောပရိစ္ဆေသုံးခုပါဓမ္မအလေးတခုမပေါ်ဝေဘူးလားပေါ်ပါဗျာအဲ့ဒါပုဂ္ဂိုလ်သတ္တဝါမဟုတ်ပါဘူးလို့နှလုံးသွင်းတဲ့သွားလို့ရှိရင်ဒါယောနိသောမနတိကာရဖြစ်ပါရောမှန်ပါဗျာဒါဓမ္မအလေးပေါ်လာတော့ဝိညာဏဓမ္မအလေးပေါ်တာပဲဝေဒနာဓမ္မပေါ်တာပဲရုပ်ဓမ္မပေါ်တာပဲအင်းဒီလိုပေါ်လာတဲ့ဓမ္မလေးကိုဓမ္မတော်လေးပေါ်လာပြီပုဂ္ဂိုလ်သတ္တဝါပြောက်ပြီဓမ္မပေါ်လို့ဓမ္မသိလို့ရှိရင်ဖြင့်ဥဝေယောနိတော်မနေဒီကာရဖြစ်ပါပြီမှန်ပါလားပါဗျာဓမ္မပေါ်လို့ဓမ္မမှန်းသိရင်ဗျာယောနိတော်မနေဒီကာရပါဗျာသိသိချာချာမှတ်ကြပါဓမ္မပေါ်ရင်ဓမ္မမှန်းသိရင်ယောနိတော်မနေဒီကာရပါဗျာအဲ့ဒီယောနိတော်မနေဒီကာရဖြစ်ပြီလို့ရှိရင်ကွာတဲ့ယောနိတော်သမဗရာဏာကဲမှန်မှန်လေးမင်းတို့ဖြစ်ပြက်ကိုအထုတ်လိုက်ပါနှလုံးသွင်းမှန်ပြီးတော့ကိုဖြစ်ပြက်အထုတ်လိုက်လို့ရှင်မယ်ငါဘုရားရဲ့မျက်မှောက်ပြုတဲ့နိဗ္ဗာန်ငါဘုရားရောက်ရတဲ့နိဗ္ဗာန်ကိုမင်းတို့လည်းထပ်တူထပ်မြရောက်ပါလိမ့်မယ်ကွာဒါဖြင့်လှုပ်ဖြောင်းလှုပ်ပါငါလည်းဒါလှုပ်တာပဲမင်းတို့ဖွက်မထားပါဘူးဒီနှလုံးနဲ့ရောက်ခဲ့တာပါပဲမင်းတို့လည်းငါနဲ့ထပ်တူထားပြီးဒီကလာတန်းတူထားတဲ့အတွက်ဒီနှလုံးလှုပ်ဖြောင်းလှုပ်ရှားမှာကွာငါနဲ့ထပ်တူဖြစ်အောင်တန်ကုန်နေပြီဗျတန်ကုန်ပါဗျာဒီကောင်ဘယ်နှချက်ပါလိမ့်မယ်နှချက်ပါဗျာနှလုံးသွင်းမှန်ပြီးဒီကာလအာထုံမှုရှိရမယ်ဒါပဲဒကာဓမ္မမှန်ပါပါနှလုံးသွင်းမှန်ပြီးတော့အာထုံမှုရှိရမယ်အာထုံမှုရှိရမယ်တဲ့ဒကာဓမ္မတို့ပါတယ်တော့နှလုံးသွင်းမှန်ပြီးအာထုံမှုရှိရမယ်အဲနှလုံးသွင်းမှန်ပြီးအာထုံမှုရှိရမယ်ကောင်းပြီဒါဖြင့်နှလုံးသွင်းမှန်ပြီးအာထုံမှုရှိခဲ့လို့ရှိရင်ဖြင့်အတုမရှိတဲ့နိဗ္ဗာန်ရောက်မှာမှန်ပါပါဘုရားဘုရားဗန္နေကြောင့်အတုမရှိတဲ့နိဗ္ဗာန်ကြီးဒုက္ခကတဲ့ကင်းခြင်းတဲ့နိဗ္ဗာန်ကြီးရောက်ပါလေမတော့လို့မေးလို့ရှိနှလုံးသွင်းမှန်ပြီးအထုမှုရှိတယ်မှန်ပါပါဘုရားဇတ္တရကဓမ္မတွေလည်းဘုရားကဘယ်လိုထပ်တူဖြစ်စေခြင်းတို့မလုံးသွင်းမှန်ပြီးအထုမှုရှိစေခြင်းပါလေအဲနှလုံးသွင်းမှန်ပြီးအထုမှုရှိစေခြင်းပါလေဒါမှငါနဲ့ထပ်တူထားမှဖြစ်တော့မယ်ဆိုတဲ့ဥစ္စာဘုရားရဲ့အတုမရှိတဲ့ကိုရောကြီးကအတုကိုတခါတည်းနံအတူတူထားပြီးဒီကာလရောက်ရအောင်အတူတူထားပြီးချမ်းသာရအောင်ဆိုတဲ့စိတ်ထားကိုပြင်းပြစွာမွေးတော်မူတယ်ဆိုတာဥက္ကမောင်ပေါ်ပြီဗျာပေါ်ပါပါဘုရားရှင်းရပါလားရှင်းပါပါကောင်းပြီဒါဖြင့်ကိုရောကြီးကလည်းအသင့်အသင်နှလုံးသွင်းမှန်ပြီးဒီကာလအသင့်အသင်အားထုတ်လို့ရှင်နိဗ္ဗာန်ရောက်ပါလိမ့်မယ်လို့ဆိုတယ်တို့ကလည်းသာဝတ္ထဖို့ရည်ကြီးနေတယ်ဘုဖို့ကြွားဖို့မော်ဖို့ကရေးကြည့်နေတယ်လို့ခမည်းတော်ကလေးမိုက်တော့မိုက်မနေပါနဲ့ဆိုတာသတိပေးလိုက်တယ်မှန်ပါပါဗျာခမည်းတော်လောက်ကဒုက္ခရောက်မဲ့လူကိုအားကျနေလို့မှန်ပါပါဗျာမဆိုရိုက်ဘူးလားဆိုရိုက်ပါဗျာဘာအားကျနေတော့ဒုက္ခရောက်မဲ့လူအားကျပါဗျာအဲဒုက္ခရောက်မဲ့လူအားကျပြီးဒီကလာနေတော့ခွန်းကအမင်းလေးကယဉ်ကျိုးယုံမရှိမနော်မှန်ပါပါဗျာသာသမီဆိုးတွေနဲ့တွေ့ပြီးဆမပြန်မင်းကယဉ်ကျိုးယုံပြန်ဖို့ရှိပါရှိပါဗျာအဲဒါကြောင့်ကို့အထင်တွေအကုန်ဖြောက်ဘုရားပြောတော်မူရမအမှန်စင်စေကုန်နာရဲရောက်ပြီးဒီကလာညံထဲမှာပေါက်ရောက်ကြပါစေဆိုတာကိုဘုရားလေးစားစွာတိုက်တွန်းတာပဲမှန်ပါပါဘုရားကို့ထင်ကတော့ဘုရားကောင်းတဲ့ထင်ထင်ဇုံလုံးကကထင်တာအယူကထင်တာဖြစ်လေတော့ကြောင့်ကို့ထင်တော့ပြောမနေနဲ့အမှားကြီးတယ်ဆုံးမဲ့ချမှန်ပါပါဘုရားဥက္ကမောင်သိကြလားသိကြပါဘုရားကို့ထင်ကို့မြင်ကတော့ဘယ်လိုဆုံးမဲ့ချအမှားကြီးပါဘုရား
ဟောစာဘုရားလုံးပြည့်စုံသူတာတန်တန်သမီးတန်တန်နဲ့ဒီလောက်လို့အမယ်ဆုံးမခဲ့ဘူးလားဒါကုသိုလ်ထင်ကိုဗျာမှန်ပါဗျာသူထင်ဆိုတာတဘောကြမှန်ပါဗျာသူထင်ပါရောဗျာမှန်ပါဗျာအမရှိပဲသူထင်ကဒုက္ခရှာတာဟုဗျာမှန်ပါဗျာအဲသူထင်ကတန်တရာရှေအောင်လုပ်တယ်လို့ဒုက္ခရှာတယ်လို့ကုသူလုံးနေတယ်ဆိုတာသိကြပါလားသိကြပါဗျာအဲဒါကြောင့်ကိုယ်လည်းမစင်ကြီးလေးတွေကိုလာမဲ့ကြရင်လေ ဘုန်းကြီးဖရာကအတန်းအတန်းနှလုံးသွင်းမှန်ရမယ်ဖြစ်တယ်ဓမ္မလေးပေါ်လာဓမ္မပေါ်တယ်လို့သိရမယ်ပြီးပြီးနှလုံးသွင်းမှန်ပြီးအထုတ်ရမယ်လို့ဆိုတော့ပေါ်လာတဲ့ဓမ္မလေးရတယ်အပြက်မြင်အောင်အထုတ်ရတော့မယ်မှန်ပါပါဗျာဒီပရမရှိဥစွာနှလုံးသွင်းမှန်တာကအပေါ်တာကိုနှလုံးသွင်းမှန်အောင်သိဖို့ရည်ကြီးမှန်ပါပြီးတော့မှအပြက်ကိုအထုတ်မှုအရေးကြီးဘူးလားကြီးပါဗျာဒါဖြင့်နှလုံးသွင်းမှန်ပြီ
ဗလားကျပါပါဗျာအဲ့တော့ခွင်းရတဲ့ဃာရမတွေဘက်ကိုလှည့်ပြီးဆုံးမရတာနော်ဖေရကလည်းဟောရှာပါတယ်တကယ်လည်းသနာတာမှန်ပါပဲကိုကမလုံနိုင်တဲ့ကခက်တယ်ဒါတော့မလာစီနဲ့ဟမ်ကိုကမလုံနိုင်တဲ့ကခက်တယ်လို့မလာစီနဲ့ကိုကဟာကိုကိုကိုဆုံးမဆရာသမားလည်းကိုသတိပေးလိုက်တယ်မင်းကအယူစိတ်ပေါ်လာလို့ဒီစင်ကြီးလဲတာလားပါလားပါဗျာမင်းကအမြင်လေးကကျင်းကျင်းနဲ့မမြင်လေးကျင်းကျင်းနဲ့မလုံနိုင်တဲ့ကခက်တယ်များမင်းကများအယူထားပြီးအယူသာများထွက်နေသေးသလားကိုကိုကိုမေးစမ်းပါမှန်ပါပါဗျာမမေးလိုက်ဘူးလားမေးလိုက်ပါဗျာဟိုအမလားအမြင်ကျယ်ပြီးဒုက္ခတွေရောက်မှဆိုလို့ထတ်တူထမ်းမြထားပြီးကြလားနှလုံးသားမှန်ပြီးအထုတ်လို့ရှိရင်ငါနဲ့ထတ်တူဖြစ်ပါတယ်လို့တကယ်အမြင်ကျယ်တဲ့ပုဂ္ဂိုလ်ကပြောနေတာကိုကမလုံနိုင်တာခက်တယ်ဆိုတော့ကလေးစကားသုံးနေပြန်လို့ရှိရင်ဟာကိုကကိုဆုံးမကြစမ်းပါနော်မှန်ပါပါဗျာမင်းဖះကမင်းတို့လိုပုဂ္ဂိုလ်ကိုအမြင်ကျတဲ့ပုဂ္ဂိုလ်အယူလို့အကန်းလို့ဆိုရဲမင်းပြောတဲ့စကားအယူကန်းကထွက်တဲ့အသံဟုတ်ပါဘူးအယူကန်းကထွက်တဲ့အသံမင်းမထွက်နဲ့မှိတ်ပြီးလိုက်နာမင်းယူတာမင်းကန်းတာကိုတော့မင်းအမင်းနှုတ်ပိတ်ထားလိုက်ဖြစ်အောင်သာလိုက်တော့ဆိုတော့အတင်းမှာတွန်းညံ့တော့ဟုတ်ပါဘူးရှင်းမလားရှင်းပါအမလေးတကဓမ္မတွေဇုတ်ကိုပြောနေရတာဘယ်လိုပြောနေရလဲဖန်းနေကြောင်ဇောပြောရအောင်ဦးကလေးစိတ်မကုံလို့မှန်ပါဗျာရိတ်မိဗလားမှန်ပါဗျာဖန်းနေကြောင်ဘုန်းကြီးရဲ့ဇောပြောနေပါလေကလေးစိတ်မကုံလို့ပါဗျာဟုတ်မရတဲ့ခင်ကိုရမေကြီးကမင်းမိဘကြီးကထတ်တူထားတာရင်ကျိုးကုန်ပါဗောဗျာမှန်ပါဗျာထတ်တူထားပြီးဒီကလာတခါတဲ့ကျွတ်တို့အတွက်လေးစိတ်ရှင်တဲ့ကဘာသိမြာသွားလူအသွေးလူအယိုးလူလည်းလှုပ်လာခဲ့ရသေးတယ်သူပြောသူဖြစ်လို့ကဲတင်မဲ့လူတွေကကန့်လန့်လည်းလှုပ်သေးတယ်ဆိုတော့ဥက္ကမောင်ရင်ကျိုးလို့မြေပေါ်ရှိပါမှန်ပါဗျာသူရင်ကျိုးတာကတော့ကျိုးပဲစီတော့ကိစ္စမရှိဘူးနိဗ္ဗာန်ဒီရခုဩနာမထောင်မှုဆိုပြီးသူနေလိုက်ုံမရှိဘူးမှန်ပါပါဘုရားသူကတော့သူကိစ္စကပြီးပြီးသားမနေဘူးလားပြီးပြီးသားပါဘုရားဒီကထောင်လောက်ကန်းလန်လုပ်တယ်လို့ကဖခင်ကတော့ပြောတာဟုတ်ပါရဲ့ကိုယ်ဝန်သားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ဆိုတော့ခက်ကြီးပဲတာမှုနာမှုတွေနဲ့ဘယ်ကရရမလို့ဒီဘက်ဆံကိုဒီလိုမရှာလည်းဘယ်နဲ့လုံမလို့ဒီတရားကြီးဘယ်နဲ့လုံမလို့အစရှင်တဲ့ကလေးစိတ်တွေပေါက်ပြီးပြောချင်တာပြောမှာပေါ့ဗျာမှန်ပါပါဘုရားဘာစိတ်တွေပေါက်အယူစိတ်ပေါက်ပါဘုရားအယူစိတ်ကလေးစိတ်တွေပေါက်မနေရဘူးလားပေါက်နေပါဘုရားအဲ့တော့ပေါလာတိုင်းလာတိုင်းဥက္ကမောင်တရားကိုတွေးပြအောင်တွေးပါနော်မင်းဟာဘာမှမသိတဲ့လူကနေပြီးစင်ကြင်များများနေသေးတယ်လို့ကိုကိုကိုမြည်စမ်းပါမှန်ပါပါဗျာကိုကိုကိုမြည်တွင်ကြစမ်းပါဆိုတဲ့သတိပေးလိုက်ပါရဲ့မှန်ပါပါဘာမှမသိတဲ့လူကစင်ကြင်လဲနေတဲ့ပုဂ္ဂိုလ်ဒုတိယဟိုကမွေကိုက်လိုက်မယ်လို့ပြောရတဲ့အဲ့ခဏသွားပြရစီအောင်လို့စင်ကြင်လဲနေတာမွေကိုက်ပြေခြင်းလို့ပဲမှန်ပါပါဗျာတပည့်ကြရပါတယ်အဲ့ဒီစင်ကြီးမျိုးတွေကိုခင်ဗျားတို့ကလဲနေတာအခုလဲနေတာကအိမ်မှာလဲနေကြတာကတပည့်ကြအဲဒီနေ့ကရစရာလေးရှိတယ်သွားအောင်မယ်ပြောစရာလေးရှိသေးလို့သွားပြီးဒီကလာမျက်နှာပြလိုက်ရအောင်မယ်အစရှိနေတဲ့သူတော်ကောင်းလုပ်တွေကိုတခါတည်းဖရာရင်ကျိုးတဲ့အသုံးတွေကိုသုံးသုံးနေတယ်မှန်ပါပါဗျာမဆိုးလိုက်ဘူးလားဟုတ်တယ်ဗျာဒါအပြောကောင်းလို့ပြောနေတာမဟုတ်ပါဘူးခင်ဗျားတို့ဖခင်ကဒီပါဠိတော်ရှိနေငါနဲ့ထပ်တူထားပါတယ်ဆိုလို့ပြောလို့ပြောနေရတာဟုတ်ပါဘူးရှင်းမလားရှင်းပါအသက်ကြီးတဲ့ကမကြီးတွေကတော့ထော်လကန်းမမြာလုတ်ရှင်သေးလားမလုတ်ရှင်တော့ဘူးဒီချိန်မှထော်လကန်းလန်ဆိုရင်ခဲရကြီးရဲ့ရကြဟမ်ကဲပါလေခိုင်းတာဖြင့်ဓမ္မတော်သူပြောတဲ့အထက်မှာသူနဲ့ထပ်တူထားကြလို့ရှိရင်ဖြင့်ငါနဲ့ထတ်တူဖြစ်ချင်းထတ်တူအလုပ်လုပ်ရလိမ့်မယ်ဆိုတာလေးနဲ့နှလုံးပါတယ်ဆိုတာဥက္ကမောင်တွေ့လိုက်ပြီတွေ့လိုက်ပါဗျာဘာလေးတွေ့လိုက်ပါလိမ့်မယ်နှလုံးကမှန်ပြီးတကလားအားထုတ်မှုပါဗျာအားထုတ်မှုရှိရမှန်ပါဗျာဒကာရမတို့ဗာတဲ့နှလုံးကမှန်ပြီးတကလားအားထုတ်မှုပါဗျာ
နှလုံးသားမှန်ပြီးအာထုံမှုရှိရမယ်အဲ့ဒီလိုရှင်ကနေတည်းကထမ်းမြတ်ဖြစ်ပါတယ်ဆိုတဲ့အိဗေကဘုရားကတောင်းခံပါတယ်ကဲဒါဖြင့်ယနေ့နှလုံးသားမှန်ကစကြစို့မှန်ပါပါနှလုံးသားမှန်ပြီးအာထုံမှုနောက်ကလိုက်ကြစို့မှန်ပါပါဘုရားဒုက္ခမောင်းမများပါဘူးတရားမှန်ပါပါဘုရားများပါနှလုံးသားမှန်မှုတဏ္ဍာန်ပါမှန်ပါပါအာထုံမှုရှိမှုမှန်ပါပါဘုရားနှလုံးသားမှန်မှုမှန်ပါပါအာထုံမှုရှိမှုမှန်ပါပါနှလုံးသားမှန်မှုမှန်ပါပါအာထုံမှုရှိမှုမှန်ပါပါအဲ့ဒါဆိုရင်ကွာတဲ့ငါရောက်တဲ့နိဗ္ဗာန်ငါမျက်မှောက်ပြုနေတဲ့နိဗ္ဗာန်သိသိချာချာရောက်ပြီငါရှာမရှိဘူးထတ်တူထားပြီဒီနှလုံးနဲ့မင်းတို့ကိစ္စပြီးအောင်တခါတည်းငါနဲ့ထတ်တူဖြစ်နိုင်တယ်ဒီနှလုံးနဲ့ငါနဲ့ထတ်တူဖြစ်နိုင်တယ်မှန်ပါပါရှင်းမလားရှင်းပါတယ်ကဲဒါပြန်နှလုံးသားမှန်တဲ့စကားလေးဥက္ကမောင်ပြောချက်စုဟုတ်ပါပါဘုရားနှလုံးသားမှန်ဆိုတာတရားဓမ္မတွေနှလုံးသားမှန်ဆိုတာရှားမဟုတ်ပါဘူးဘယ်ဟာပါလိမ့်မတော်လို့မဲတဲ့အခါကျတော့ဥမ္မာတရားဓမ္မတွေကအင်းဒီကနေပြီးကာလဒီရှုပ်စွာဒီနီပလတ်စတစ်ကလေးရှားလိုက်တယ်မြင်တယ်ဆိုတဲ့စိတ်ကလေးတော့ပေါ်မှာပေါ်ပါတယ်ဘုရားအဲဒါပုဂ္ဂိုလ်သတ္တဝါလားမြင်တဲ့ဝိညာဉ်နဲ့ခန္ဓာလားမြင်တဲ့ဝိညာဉ်နဲ့ခန္ဓာပါဗျာအဲ့ဒါအဲ့ဒါနှလုံးသားမှန်တာပဲနှလုံးသားမှန်ပြီခမောပုဂ္ဂိုလ်သတ္တဝါကမြင်တာမဟုတ်ဘူးဗျာမှန်ပါပါမြင်စိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာကမြင်တာမှန်ပါပါပုဂ္ဂိုလ်သတ္တဝါကမြင်တာလားမဟုတ်ပါဘူးငါကမြင်တာလားသူကမြင်တာလားဟုတ်ပါဘူးယောက်ျားတွေကမြင်တာလားမိန်းမတွေကမြင်တာလားဟုတ်ပါဘူးဘယ်သူကမြင်တာပါလဲမြင်စိတ်ကလေးပါဗျာအဲမြင်စိတ်ကလေးကဝိညာဉ်နဲ့ခန္ဓာဒါဖြင့်မြင်စိတ်ဝိညာဉ်နဲ့ခန္ဓာကမြင်တာပေါ့ဗျာမှန်ပါပါပေါ်ကြပါလားပေါ်ပါပါဘာကမြင်ပါလိမ့်မြင်စိတ်ဝိညာဉ်နဲ့ခန္ဓာပါအဲဒါကရှင်းပြောတာဥက္ကမောင်းနော်မှန်ပါပါသိသိချာချာကြတော့ဝိညာဉ်နဲ့ခန္ဓာကမြင်တယ်လို့နောက်ရှင်းတော့ဒီတိုင်းသုံးလိုက်ကြတာပေါ့မှန်ပါပါစကားရှင်းနေမှာဆိုလို့နော်မြင်တဲ့စိတ်ကလေးကဝိညာဉ်နဲ့ခန္ဓာနော်မှန်ပါပါဒါပြန်တရားဓမ္မတို့ခန္ဓာကမြင်တာပေါ့မှန်ပါပါဘယ်လိုဆိုကြမှာခန္ဓာကမြင်တာဟောခန္ဓာကမြင်တယ်ဆိုတော့ပုဂ္ဂိုလ်တ attva ပြောက်ဘူးဟုတ်ပါတယ်ပြောက်ပြီပြောက်ပါဩဒီလူကစနှလုံးသားမှန်ရမှာပါလားဥက္ကမောင်ရမှန်ပါပါဗျာအခုကြည့်စမ်းဒီရဲ့ဗလတ်စရိတ်လေးခြားတယ်တော့အာရုံကဓမ္မတွေဝိုင်းကြည့်ကြမြင်ကြရဲ့လားမြင်ပါဗျာအင်းဘယ်သူကမြင်တာပါလိခန္ဓာကမြင်တာခန္ဓာကမြင်တယ်ဆိုတော့ဩယောက်ျားကမြင်တာလည်းမဟုတ်မိန်းမကမြင်တာလည်းမဟုတ်ငါကမြင်တာလည်းမဟုတ်ဘူးသူကမြင်တာလည်းဝိညာဉ်နဲ့ခန္ဓာကမြင်တာဥက္ကမောင်ကြီးမှန်ပါပါမှန်ပါပါဗျာဥပက္ခတာတံသက္ခဝိညာဏံကိုမှန်ပါပါဗျာအဲ့တော့ဘာခန္ဓာကမြင်တာပါလိဝိညာဉ်နဲ့ခန္ဓာမြင်ပါဗျာခမဲရှိတို့ကိုသိတဲ့နေရာကြမှန်ပါကဲနှလုံးသားမှန်မှန်ကြည့်ဥက္ကမောင်နှလုံးသားမှန်မလားမှန်နေဦးလားမှန်ပါပါဗျာမှန်ပြီတဲ့အရင်ကတော့နှလုံးသားမှန်ရင်တော့ကိုတဲ့ဒီကဓမ္မတော့ခန္ဓာကိုငါရယ်လို့ထင်နေတယ်လားမှန်ပါဗျာမထင်ဘူးလားမှန်ပါဗျာအခုတော့ခန္ဓာပဲလားငါပဲလားလို့မေးလို့ရှိရင်မြင်တယ်လေကခန္ဓာပဲလားငါပဲလားစဉ်းစားကြစမ်းခန္ဓာပါပါအင်းဝိညာဉ်နဲ့ခန္ဓာပဲနော်ဒါဒကာဓမ္မတို့နှလုံးသားမှန်ပြီမြင်တဲ့စိတ်ကလေးကမြင်တဲ့စိတ်ပဲလို့သိတာပါပါလိမ့်နှလုံးသားမှန်ပါဗျာဒါဖြင့်ဘုရားသခင်ကိုရုံးမြကြီးကငါဘုရားသီးလဲနှလုံးသားမှန်ပြီကလားအသင့်အသင့်အထုတ်တာနဲ့အတုမရှိတဲ့ရတ္ထဖို့နိဗ္ဗာန်ကြီးကိုမျက်မှောက်ပြုနိုင်လေရောက်ခဲ့ပါတယ်ကွာဆရာဒဂရမတို့တလုံးတော်ဖြင့်ကိုရမကြီးနဲ့ကိုရမကြီးတိုက်တွန်းတဲ့အတိုင်းမင်းတို့လည်းဒီလိုလုပ်ပါဆိုလို့ဒီလိုတော့လုပ်ကြပြီချစ်တို့မှန်ပါပါနှလုံးသားမှမဟုတ်လို့မလုပ်သေးဘူးလားလုပ်ပါပါဗျာနှလုံးသားမှမဟုတ်လို့လုပ်ပြီဒဂရမတို့အခုပြဿနာကလေးချလိုက်တဲ့အခါကျတော့မြင်ကြရဲ့လားမြင်ပါပါဗျာအင်းဘယ်သူကမြင်ပါလိမ့်ခန္ဓာကမြင်ပါဗျာခန္ဓာကမြင်တယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီခန္ဓာကမြင်တယ်နော်ခန္ဓာမှစစ်စစ်ပုတ်ပုတ်ထုတ်လိုက်တဲ့အခါကျတော့ဝိညာဉ်နဲ့ခန္ဓာကမြင်တယ်မှန်ပါပါဗျာရှင်းရရှင်းပါအင်းဘယ်သူကမြင်ပါလဲဝိညာဉ်နဲ့ခန္ဓာကမြင်တယ်ဆိုတော့ကောင်းကောင်းကျင်납ပါကျင်납ပါဗျာဩဒီတဲ့ကောကခမရတော်ကနှလုံးသွင်းတော့ပြင်သေးသေးချာချာမှန်သွားပြီဘာဖြစ်လို့နှလုံးသွင်းမှန်တယ်လို့ဆိုရတဲ့တုန်းဆိုတော့ဩကဘာဥဒလူများတို့တောင်းတမုတ်ထားတာကိုဖယ်ရှားပြီကာလတကယ်ငကိုပင်ကိုအဖြစ်ကိုသိပြီမှန်ပါပါဗျာတပည့်ကြကျပါပါကဘာဥဒလူတွေသမုတ်ထားတာတွေကိုဖယ်ရှားပြီးကြလားဖယားဟောတကယ်ရှိကိုတကယ်သိပြီမှန်ပါပါမဆုံးနိုင်ဘူးလားမှန်ပါပါဘုရားဒကာဓမ္မတို့ဒီတလုံးဟာနှလုံးသားမှန်တဲ့တလုံးရတယ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ဒုတိယတလုံးရရင်ခိတ်ဆက်ပြီးတော့မယ်မှန်ပါပါဘုရားသခင်ကိုရမြချီးသည်ပြန်ပြောပါတယ်မှန်ပါနှလုံးသားမှန်ပြီးအသင့်အသင့်အာထုတ်တော့ကြောက်နိဗ္ဗာန်မှာဖို့ရောက်ခဲ့တယ်ကွာမှန်ပါ
งางานนี่บ่ยกขึ้นได้กว่าพะยากะมาแล้วมั้ยมินโดแลนำแล้วมาไปกาละอะเต็นเต็นอัธุโลชิงเพงานเนี่ยถัดดุขึ้นไปเลยมั้ยมาแล้วมั้ยถัดดุก็ท่าละเว้ยมาแล้วมั้ยงานเนี่ยถัดดุขึ้นไปเลยมั้ยสรอกแกระมะรู้เอ็มมะตัมมาจี้เจ๋เลยสกาลุสัวเลยมั้ยมาแล้วมั้ยมะสรได้บ่ล่ะสรได้แกระเพียงแกระมะรู้กูปลัสติกเลยชะดาเมียนแย่ล่ะเมียนมาแล้วมั้ยเมียนเนี่ยเมียนเนี่ยนำไปก็เมียนไปเลย ဘယ်ကနာကပါလိမ့်ဝိညာဉ်ဥပ္ပကတ္တံစက္ခုဝိညာဏမှန်ပါဗျာဥပ္ပကတ္တံစက္ခုဝိညာဏဆိုတော့ဥပရေမြင်ငါမတ္တဝိညာဉ်ပဲမှန်ပါဗျာဆိုနိုင်ရဆိုနိုင်ပါဘူးဥပ္ပကာမို့မြင်ငါမတ္တဝိညာဉ်မို့လည်းတရားဝိညာဉ်မို့သိပါတယ်မှန်ပါဗျာမြန်မှန်းသိတယ်နော်အဲဒီကရမတွေကမြင်စိတ်ကလေးကဒီပေါ်တယ်ဆိုကြပါလို့ဗျာမှန်ပါဗျာခင်ဗျားတို့မျိုးလုံးနဲ့ပေါ်တော့ပေါ်တော့ဒုသတ
ငါဘုရားတွေလည်းနှလုံးသွင်းမှန်ပြီးဒီကလာအသင်းအသင်အားထုတ်လိုက်တဲ့အတွေ့ဘုရားဖြစ်သူရောက်လာတယ်နိဗ္ဗာန်ရောက်လာတယ်ဆိုတော့နှလုံးသွင်းမှန်ပြီးအားထုတ်မှုလေကျတော့လိုက်ကြအောင်ဆိုမှန်ပါဗျာမလဲရဘူးလဲရပါဗျာနှလုံးသွင်းမှန်ပြီးအားထုတ်မှုလေလိုက်ကြပါအောင်ဆိုတော့ဒကာဓမ္မတို့အားထုတ်မှုဘာလဲရမှာတော့မေးတော့သုက္ကမောင်ဒီဟာလေးကြည့်လိုက်တာဗောဒီဝိညာဉ်ရဲ့ခန္ဓာလေးကြည့်လ
အသင်အထုတ်ရမယ်ဆိုတော့အထုတ်ပြီးဒီကာလသူ့ဉာဏ်လေးနဲ့ကြည့်လိုက်တဲ့အခါကျတော့ဩဒါလေးကဝိညာဉ်နဲ့ခန္ဓာဆိုတာဝိညာဉ်ကသိတာခန္ဓာကအစုနော်သိတဲ့အစုလေးဖြစ်ပြီးသိတဲ့အစုလေးဆိုတာကတရားမဟုတ်ပါဘူးဒီကာလဝေဒနာသညာသင်္ခါရနဲ့ပေါင်းစုနေတာပါဘုရားသိတဲ့အစုလေးဖြစ်ပြီးဒီကာလနေတယ်လို့မဆိုနိုင်ဘူးလားဆိုနိုင်ပါဗျာအဲသိတဲ့အစုလေးဖြစ်ပြီးဒီကာလနေပြီးဒီကာလ
ကျင့်လိုက်ပါအောင်ကွာမှန်ပါရှင်းမလားမှန်ပါဒါလေးခုနေကအစတော့ခင်ဗျားတို့ကနှလုံးသွင်းမှန်ပြီအဆုံးကြောင်လေးကျင့်လိုက်တဲ့ခါကျတော့မှဒကာရမတို့ကိုမျိုးလုံးထဲမှာစိတ်ကလေးကမြန်ပြီးရှိသေးရလားမရှိပါဘူးခင်ဗျာမရှိတာလေးကိုမသိလိုက်ဘူးလားသိလိုက်ပါဗျာဒါမရှိတာလေးကိုဒကာရမတွေကသိလိုက်တဲ့ခါကျတော့မှတဲ့နှလုံးသွင်းမှန်ပြီအသိအသိအထုတ်လိုက်တော့ အဲ့ဒါဆောင်းပြီးနည်းနည်းအားထုတ်လိုက်တော့ပြတ်တာသိတယ်ဟုတ်လားဗျာဒါပေါ်ပါကြပါပါဗာသိပါလေဖြစ်ဖြစ်ဒုက္ခသစ္စာသိပါဗျာဖြစ်ဖြစ်ဒုက္ခသစ္စာသိကြီးစံဒကာရမတို့ဒါဖြင့်ဒုက္ခသစ္စာသိတဲ့ပုဂ္ဂိုလ်ဒုက္ခပိုင်ပိုင်နဲ့သိရင်သောတာပန်တရားကနာဂံယန္တာဖြစ်ရမလဲမှန်ပါပါဘုရားဥက္ကမမဖြစ်ချင်ပါနဲ့ဆိုလို့မရပါဘူးသစ္စာသိဘူးဗျာဆက်ကုန်ဥဒ္ဒဘာတိဖြစ်
ถ้าดูถ้าไปมิ้นโหลแหละงาเนี่ยถ้าดูถ้าไปมิ้นโหลแหละณรงค์ก็หมั่นจะบากว่าอะเต็นเต็นอัธุจะบากว่าถ้าดูถ้าไปเปล่าบาเร่ถ้าดูผิดเสียจริงลงโหลมาแล้วครับงาเตียช้ําบาตะโหลมิ้นโหลเตียช้ําบาเสียจริงแหละงาตะบิ้งช้ําบาตะโหลมิ้นโหลเตียช้ําบาเสียจริงแหละสุดแท้ถ้าดูตบมาบ่าวล่ะบ่าวครับเอ้อล่ะจังเค้าเรียกว่าเตียอัธุเตียอัธุสุดแล้วบาบาลุ้มเลยโหล นิพพานยောက်ขึ้นในปกโกอีหลอนำลงนั้นมันไปอัธรมุชีปิยอมาแล้วครับตบอปาจ้ามาแล้วครับบะลุว่าเลยนำลงนั้นมันอยู่อัธรมุชีปิยอมาแล้วครับนำลงนั้นมันเลยโซเรอุปมาว่าเดชิวิจิกิจฉาก็ปยุ่งเลยปิยอมาแล้วครับอัธรมุชีเลยโซเรก็ดการะดการะมาโรอภิเดกขะอภิเดกขะอติเตอูล่ะติบาครับถ้าเนี่ยนำลงนั้นมันนูก็เดชิปยุ่งเลยมาแล้วครับตบอจ้าล่ะ อาธรรมุฤตโตไล่แต่ขาจะแล้วရှင်ทิศาปัญชาနိုင်တယ်မှန်ပါဗျာငလုံးငယ်မှန်တုံးကတတိပြုတတိဝိဇ္ဇာပြုတ်ခဲ့တယ်မှန်ပါဗျာအာธรรมุရှိတော့ทิศาပိုင်ပိုင်နေနေသိတယ်သိသိချာချာမှတ်ပါဒီနေ့တရားဓမ္မယောပဲလို့မှတ်ရမယ်မှန်ပါဗျာဓမ္မယောပဲလို့ဥပါဒေသာမှတ်ပါမှန်ပါဗျာဒါကဒီပါဠိတော်ကယနေ့တနေ့ကလည်းဟောဖို့ဒီကရမယနေ့ပါဠိတွေများနေတာနဲ့ပါဠိတလုံးတစ်လုံးဟောမှခင်ဗျားတို့ကလည်းကြ
ကဲဥက္ကမောင်တို့ကဖြစ်ကြသလားနှလုံးသားမှန်ပြီးအာထုံမှုရှိလို့ရှိရင်နိဗ္ဗာန်ရတယ်သာရေးတာမှန်ပါဗျာဘောပါကြပါပါဗျာဘယ်လိုပါလိမ့်နှလုံးသားမှန်ပြီးအာထုံမှုရှိလို့ရှိရင်နိဗ္ဗာန်ရတယ်သာရေးတာမှန်ပါဗျာဘောပါကြပါပါဗျာဘယ်လိုပါလိမ့်နှလုံးသားမှန်ပြီးအာထုံမှုရှိလို့ရှိရင်နိဗ္ဗာန်ရတယ်သာရေးတာမှန်ပါဗျာရှင်းမလားရှင်းပါဗျာအဲ့တော့ကျွတ်တို့လည်းဖရာကငါနဲ့ထပ်တူထပ်
မှာအလုပ်ပေးတာဒီနေ့ဒုက္ခမောင်များသလားမများပါဘူးဗျာမများပါဘူးဓမ္မတို့ဒါလေးမြင်တော့ကဘုရားကမြင်တာပါလိမ့်ဗျာခန္ဓာပါပါဘယ်ခန္ဓာပါလဲဝိညာဉ်ခန္ဓာပါပါအဲဝိညာဉ်တဲ့ခန္ဓာကမြင်နေတယ်ဆိုတော့နှလုံးသားမနဲ့နေကြတယ်မှန်ပါပါဗျာအဲနှလုံးသားမှန်ရောပေါ့ဗျာအတုပအတုပမှဖြစ်ပဲတခါတည်းပုဂ္ဂိုလ်သတ္တဝါဟူ၍ဘာမှမရှိပဲခန္ဓာပေါ်လာလို့ခန္ဓာကမြင်ပါတယ်ပြောတာပဲဆိုတော့ဥပါယမှန်းနေပြီမှန်းနေပါဗျာဒုက္ခမောင်ဒီတည်းမှန်เสียပဲရှိတော့မရှိပါဘူးဗျာအဲ့တော့ဒုက္ခနာကမြင်လို့ခန္ဓာကမြင်တယ်ဆိုတော့ပုဂ္ဂိုလ်သတ္တဝါမြင်မှုဆိုတော့ဥပါရင်စိတ်သုံးသွားစိတ်သုံးပါဗျာအဲဒီမြင်တဲ့စိတ်ကလေးရတဲ့ခုနကအာယုံတော်ရတိုက်လို့သာပေါ်တာပဲဆိုတော့လေသိပြီးသားဖြစ်နေတော့ဝိသိကိစ္ဆာလည်းသိနေတာပဲမှန်ပါပါဗျာဒါဖြင့်မြင်တာခန္ဓာကမြင်တာပဲလို့ဒကာဓမ္မတွေသိဖြင့်မြင်စိတ်ကလေးပေါ်တာဟာမြင်စိတ်ကလေးဟာခန္ဓာကိုယ်ထဲမှာပေါ်လာမြင်တယ်ဆိုတဲ့စိတ်ကလေးပေါ်လာတာသိဩဒါကဝိညာဉ်နဲ့ခန္ဓာလေးပဲလို့သိနေတဲ့ကောဒိဋ္ဌိဝိသေစပြုတ်နေပြီဟုတ်ပါဘူးဘာနဲ့ကြောင်နှလုံးသားမှန်နှလုံးသားမှန်ပူဇော်ရင်ဘာဖြစ်လို့လဲဗျာနှလုံးသားမှန်ပါဗျာနောက်ကဒကာဓမ္မတွေနှလုံးသားမှန်ပါဗျာအဲရှိကောင်ကနှလုံးသားမှန်ငယ်တော့ကတော့ခမည်းတော်ဖြစ်ရှင်ကအာရှိသနာဆရာကောင်းပါဟုတ်ပါဘူးဟေးငါမြင်ငါမြင်ထားကြတယ်ဟေးငါမြင်ထားတာလေးကိုဖြစ်မပြပါနဲ့ဟင်းသေးတယ်မှစစ်ထားကြတဲ့ခါကြတော့ပေါ့လေငါမြင်ထားတာလေးတော့မပြပါနဲ့ဆိုတော့တကယ်ကိုငါလုတ်သွားတာလေမဟုတ်ပါဘူးမလုတ်ဘူးလားလုတ်ပါဗျာအဲ့တော့ငါမှတ်ထားကြပါတယ်ဆိုတော့မပါဘူးလားပါပါဗျာအဲမှတ်ထားတာကတင်ညာကမှတ်ထားကြတာဟုတ်လားငါဖြစ်နေတယ်မဟုတ်ပါဘူးငါမြင်ထားတာကိုတော့ပြင်မယူကြပါနဲ့ဆိုတော့မြင်တဲ့ဝိညာဉ်နဲ့ခန္ဓာရဲ့ဥက္ကမငါဖြစ်နေပြီနှလုံးသားမှန်ရသေးရဲ့မှန်ပါပါအဲ့ဒါနှလုံးသားမှန်တယ်ကိုလည်းကုမဆရာဘုန်းကြီးကပြင်ပေးရဘယ်နဲ့ကြောင့်ရှေးကမပြင်ခဲ့ပါဦးရှေးကမိဘရိုးရကတခါတည်းတောက်လျှောက်ကြီးကဒီတိုင်းသင်လာတော့ဒီတိုင်းတက်လာကြတော့ဒါဖြစ်နေမှာမတတ်နိုင်တဲ့အခြေအနေရှိနေတယ်မှန်ပါပါမစော်နိုင်ဘူးလားစော်နိုင်ပါပါအခုတော့ပြင်ကြတာမြင်တယ်ဆိုဘယ်ခန္ဓာကမြင်ခန္ဓာကဝိညာဉ်ခန္ဓာကမြင်တယ်မှန်ပါပါဘောကြဒီတဲ့ကဝိညာဉ်ခန္ဓာကမြင်မှန်းသိတဲ့ကောကအင်းဒါပရမဆိုင်သွားပြီဥက္ကမောင်ရဟုတ်ပါပါဗျာဆိုင်သေးဘူးလားဆိုင်ပါပါဗျာခန္ဓာပရမလေဗျာဟုတ်ပါခန္ဓာပရမဆိုင်သွားပြီဒကာဓမ္မတို့ဒါဖြင့်နှလုံးသားမှန်သွားပြီဆိုတဲ့တဏ္ဍဘအောင်မြင်သေးဘူးလားအောင်မြင်ပါဗျာအင်းနှလုံးသားမှန်ပြီဒကာလားအသင်အသင်အာထုတ်သောကြောင့်ငါနိဗ္ဗာန်ရောက်ခဲ့တယ်ဆိုတော့ကျွတ်တို့ကကဲနှလုံးသားမှန်ပြီဒကာလားမင်းကြီးမှာပြိပ္ပာနဲ့အသင်အသင်အထုတ်ကြအောင်ဆိုဆိုတော့ဒါလေးစောင့်ကြည့်တော့ဥက္ကမောင်ကြီးပြက်သွားတာပဲမှန်ပါပါဘုရားပြက်သွားတော့ဘုရားဥစ္စာလေးဟာဩဖြစ်ပြီပြက်တဲ့သဘောဒုက္ခသစ္စာသဘောပါလားလို့ကျွတ်တူကမသိလေရဘူးလားသိလေရပါဘူးမသိလေရတာဒီမိုက်ကငါးပါးနဲ့သိတာကိုဗျာမှန်ပါပါအင်းမိုက်ကငါးပါးနဲ့သိပြီးကလာနေတော့နှလုံးသွင်းမှန်ပြီးဒါအထုမှုလေးလေးရှိလိုက်ပါရောတခါရမက်ဝန်းနဲ့ရောက်လာတယ်ဆိုတာကပေါ်လာမှန်ပါပါသဘောကျမက်ဝန်းနဲ့ရောက်ပြီနဲ့တပြင်းနဲ့တည်းတခါရမတည်းနှလုံးသားမှလို့မက်ဝန်းနဲ့မရောက်ဘူးလားရောက်ပါပါဒါလေးကဝိညာဉ်နဲ့ခန္ဓာလေးဖြစ်ပြီးပြည့်သွားတော့ကိုဩဖြစ်ဒုက္ခပြည့်ဒုက္ခနဲ့ကျုံသွားလေရဲ့လို့မက်ကငါမသိဘူးလားသိပါတယ်ဒါပြန်နှလုံးသားမှန်ပြီးဒီကလာဖြစ်ပြန်နှလုံးသားဖြစ်ပြက်ကိုအထုလိုက်တယ်တွေ့ဒကာရမတို့မဆိုင်သွားတယ်မှန်ပါပါခုခမောင်ဘာဖြစ်သွားမဆိုင်သွားမဆိုင်သွားမ
မဲ့ဆိုင်သွားတယ်။ဩော်ဒါပြန်ကိလေသာမာရင်တော့ကိစ္စရီဒီမဲ့ကောကိလေသာကိလေသာတွေကိုမာရင်တော့ပတ်လျက်ကိစ္စရီနိဗ္ဗာန်သို့သွား၏ဆိုတော့မဲ့ကိစ္စဟာတရားဓမ္မတို့ကိလေသာတတ်တဲ့ကိစ္စလေသူကိစ္စပဲ။မှန်ပါပါဘုရားမောင်။နိဗ္ဗာန်ပို့တဲ့ကိစ္စရောသူကိစ္စပါ။အော်သူပဲနဲ့ကိစ္စပါလေ။ကိစ္စပါဘုရား။ကိလေသာတတ်တဲ့ကိစ္စလေသူကိစ္စ။ကိစ္စပါ။နိဗ္ဗာန်ကိုအတုတဲ့ပုဂ္ဂိုလ်နိဗ္ဗာန်ဆောင်ဖို့တဲ့ကိစ္စရောသူကိစ္စပါဘုရား။အော်ဒါပြန်ဒီမဲ့အလောက်ဟာတရားဓမ္မတို့နှမျိုးလုံးလုံးတော့တယ်ဆိုတော့ပေါ်လာတယ်ပေါ်ပါတယ်ပေါ်လာသေးဘူးလားပေါ်ပါတယ်ကဲဒါအခုဟာကစာပြောပဲရှိပါသေးတယ်ခင်ဗျားတို့လက်တွေ့ပြပါဦးမယ်ဟုတ်ပါဘူးလက်တွေ့ပြပါဦးမယ်ဒီမဲ့ဟာနှလုံးလုံးတယ်ဆိုတဲ့ဥစ္စာဥပဒေသေးသေးချာချာကြည့်နော်မှန်ပါဗျာကိလေသာကိုတတ်ဖြတ်တာလေမဲ့ကိစ္စမှန်ပါဗျာနိဗ္ဗာန်ကိုဆောင်တာမဲ့ကိစ္စဟောမဲ့ဘယ်နှကိစ္စရွေးဆိုတာဟောဒါပြန်အသင့်အသင့်နှလုံးသွင်းပြီးဒီကလာအသင်အသင်အာထုတ်တဲ့ပုဂ္ဂိုလ်မှာဖြင့်ကိလေသာသေးနိဗ္ဗာန်ရောက်တယ်မှန်ပါပါဘုရားကမောင်ရေနေကြိုက်တယ်မှန်ပါပါအသင်အသင်နှလုံးသွင်းမှန်၍အသင်အသင်အာထုတ်တဲ့ပုဂ္ဂိုလ်များမှာကိလေသာသေး၍နိဗ္ဗာန်ရောက်ပါတယ်ဗျာနိဗ္ဗာန်ရောက်တယ်ဆိုတော့ကိလေသာသေးအောင်လဲမက်ကလုတာပဲမှန်ပါပါနိဗ္ဗာန်ပို့တာလဲမက်ကလုမက်ကပို့တာပဲဆိုတော့တရားဓမ္မတို့လေးလေးစားစားကျေနပ်ပါလားကျေနပ်ပါတယ်ဗျာတောင်းပြီတို့တော့လဲစာပြောပဲရှိသေးတယ်ညံပြောညံတဲ့တခါတည်းမြင်အောင်ရှင်းပြပါဦးမယ်ရှင်းပြမယ်တခါဓမ္မတို့ကိစ္စိုက်ပြီးကြည့်ပါမက်ကိစ္စကူမက်ကင်ကိစ္စဘယ်နှကိစ္စတော့ခဏရပြောကဲနှစ်ကိစ္စဟုတ်မဟုတ်ဟုတ်ပါနှလုံးသွင်းမှန်ပြီးတဲ့ကလာအထုတ်လိုက်တော့ကိုမင်းဟာနှစ်ကိစ္စရွတ်ဆောင်သွားတယ်တပည့်ကြแกနှလုံးသွင်းတာမှားကြည့်ရံပါဆိုတော့မြင်တာလေးကငါပဲဆိုတော့နှလုံးသွင်းတာမှားပြီမှားပါဗျာငါဆိုတာကဒိဋ္ဌိမဟုတ်လားဒိဋ္ဌိမှန်ပါဗျာအဲဒိဋ္ဌိဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ဖြစ်စာဒိဋ္ဌိပဲလောဘဒိဋ္ဌိပေါ့ဗျာမှန်ပါဗျာတော်ရကြာကြတော့တဏှာဖြစ်ရာဒိဋ္ဌုပါရဏမလားပဲလားပါဗျာအဲကိလေသာကိလေသာကိုပထမဒိဋ္ဌိဒိဋ္ဌိဒိဋ္ဌိကလေးနောက်တော့ဒိဋ္ဌုပါဒံမလာဘူးလားလာပါရဲ့အဲဥပါဒနာဖြစ်เสียကံမဘောမလာပဲဘူးလားလာပါရဲ့ဒါဖြင့်တဏှာဥပါဒကံပဲလားပရမကဒိဋ္ဌိတဏှာဒါကဒိဋ္ဌုပါဒံမလာပါဒါကဒိဋ္ဌုပါဒံဥပါဒနာဖြစ်เสียကံမဘောဒီလိုမလာဘူးလားလာပါရဲ့ gain ခொနဲ့မက်မလာလို့ရှိရင်ဒီကိလေသာတွေသုံးခုစလုံးလာမလာပါမှန်ပါတဏှာဥပါဒံကံလာမလားလာပါရဲ့လာလို့ရှိရင်ခင်ဗျာတဏှာဥပါဒံကံလာလို့ရှိရင်ဖြင့်နောက်ကလည်းမက်မလာနိုင်တော့သွားဇာတိကြောက်သေးဘူးမှန်ပါဇာမရဏကြောက်သေးဘူးသွားပါမသွားရပဲဘူးလားသွားပါဒါပဲနဲ့ကြောင့်ဒုံလုံးမေးတော့နှလုံးသွင်းကမမှန်အာထုံမှုကမရှိတဲ့တွေ့ဒကာဓမ္မတို့သံတရားခရီးကိုဖြင့်ဒိုင်းတိုင်းပြေပဲလေးပါသွားထတာပဲမှန်ပါဗျာသိကြပါလားသိကြပါဗျာအခုကြည့်စမ်းဒါဖြင့်မက်ပေါ်လိုက်တော့ဒီကိလေသာတွေကလာသေးရဲ့မှန်ပါဗျာအင်းဒီမက်ကလည်းနိဗ္ဗာန်လည်းမဖို့ဘူးလားဟုတ်ပါပါအင်းနိဗ္ဗာန်ဟာနိဗ္ဗာန်ကိုလည်းနိဗ္ဗာန်မက္ကတဆိုပြီးကြလားမက္ကနိဗ္ဗာန်ကိုလည်းအောင်ပြုပါတယ်ဟုတ်ပါပါကဲဒါပြန်ဒီကရောကနှလုံးသွင်းမှန်တဲ့ပုဂ္ဂိုလ်ကြတော့မက္ကဘာလို့တို့တကယ်ကြလို့ကိလေသာကိုလည်းဖြတ်ပါနိဗ္ဗာန်လည်းနိဗ္ဗာန်ဖို့ပါပါနှလုံးသွင်းမှန်တဲ့ပုဂ္ဂိုလ်ကြတော့တဏှာဥပါဒံကံနေတာလာတော့တယ်ဒီကရောတို့သဘောကြမှန်ပါပါတဏှာဥပါဒံကံပရမဒိဋ္ဌိဒိဋ္ဌိဒိဋ္ဌုပါဒံဒိဋ္ဌုပါဒံအုပ်စုတဲ့ကံမှန်ပါရှင်းမလားရှင်းပါဒိဋ္ဌိဆိုတဲ့တဏှာလေးပေါ့ဗျာမှန်ပါဒိဋ္ဌုပါဒံဆိုတော့ရင့်ကျက်မလားဘူးရင့်ကျက်တာပါအဲဒိဋ္ဌုပါဒံကခြေပြုလိုက်တော့ကံမလားသေးဘူးလားမှန်ပါဥပါဒနာဖြစ်เสียကံမဘောနဲ့သွားကြိုက်ပလားကြိုက်ပါလားအဲ့ဒါနှလုံးသားမမှန်တဲ့ပုဂ္ဂိုလ်မှာတဏှာဥပါဒံကံလာပြီးအပယ်လေးပဲသွားလိုက်ရမှန်ပါကဲဘယ်နိဗ္ဗာန်ရောက်သေးရလားမရောက်ပါဘူးဘာလဲတော့ကနှလုံးသားမှန်ပြီးဒီကာလဒကာဓမ္မတို့အားထုတ်လိုက်တဲ့အခါကျတော့ကိလေသာတတ်ပြီးနိဗ္ဗာန်ရသို့ဖို့တယ်မှန်ပါပါမက္ကင်ကမှန်ပါလားပါတပည့်ကြလားကြပါပါအဲ့တော့ကိလေသာတတ်ပြီးနိဗ္ဗာန်ရသို့မက္ကင်ကဖို့တယ်တရားဓမ္မတို့အမှန်တန်ရှင်းသွားပြီမှန်ပါမရှင်းသေးဘူးလားရှင်းပါဒါဖြင့်တရားဓမ္မတို့ဘာရေးကြည့်ဆုံးနှလုံးသွင်းမှန်ပြီးအသင်အာထုတ်ဖို့ဒါကျွတ်တို့အေးမှန်ပါဒါကိုရောနဲ့ထတ်တူထားမြဖြစ်ခြင်းဒီတိုင်းလောက်ရမှာမှန်ပါကိုရောထတ်တူထားမြထားခြင်းလို့မင်းတို့နှလုံးသွင်းဖန်ပြီးဒီကလာကွာအာထုံမှုရှိကြလို့ရှိရင်ဖြင့်မင်းတို့ဒီကငါမြင်တဲ့နိဗ္ဗာန်ငါရောက်တဲ့နိဗ္ဗာန်ကိုမျက်မှောက်လည်းပြုနိုင်ကြပါလိမ့်မယ်ငါနဲ့လည်းတရားနဲ့ဖြစ်ပါလိမ့်မယ်ဆိုပြီးဒီကလာသ
ေးသေးချာချာလောက်ပါလို့မတိုက်တွန်းဘူးလားတိုက်တွန်းပါဗျာအဲ့ဒီကဲတော့တိုက်တွန်းတာထောက်ပြီးဒီကလာကျွတ်တို့အရေးကြီးပြောတာသူအရေးကဘောဓိပင်နဲ့ရွှေပလင်အောင်စားကပြီးခဲ့ပါပြီမှန်ပါပါဗျာသူအရေးကမပြီးသေးဘူးလားပြီးပါပါဗျာကျွတ်တို့အရေးဒါလင်သူပြောနေတာဆိုတော့ပြောလာလားပြောပါဗျာအဲ့ဒါကြောင့်တရားဓမ္မတွေခမည်းတော်ကအမေမိဘယဉ်ကျိုးအောင်မလုပ်ပါနဲ့သားရသမီးတွေကဟမ်မှန်ပါပါငါသမီးပြိုလေးဖြစ်လာမယ်သားပြိုလေးဖြစ်လာမယ်ဘုရားကရိတ်ကြီးကြီးနဲ့သားလေးလည်းရိတ်ကြီးကြီးနဲ့နေတယ်ထဲမှာဘူဖောက်သွားတယ်လေကောမတွေ့ဘူးကြဘူးမှန်ပါပါအမေမမပဲလို့ပြောလေယဉ်ကျိုးတာပဲမပြောဘူးလားပြောပါပါဘာဖြစ်လို့တော့ဆိုလို့ရှိရင်ကိုကတော့ကိုနဲ့ချက်တူထားတယ်မှန်ပါပါမထားဘူးလားဟမ်ကိုတစ်ထဲဝင်ရင်သူတစ်ထဲဝင်မယ်ဟမ်ကိုဟင်းကောင်းဆိုင်သူလည်းဟင်းကောင်းဆိုင်မှာထားတူကြီးထားတာပဲတစ်ခါတည်းပူများနေလိုက်သေးမှန်ပါပါဒါသူတို့ရှိရတဲ့ကိုကနောက်ကလိုက်တဲ့ခံပါသေးပါပါဘူးမပါဘူးလားပါပါကဲဒါရီကြီးထတ်တူထားတဲ့ကိုရိုကြီးကိုပဲကျွတ်တော့ကမအားသေးဘူးလေနှက်ပြန်တော့ဂိူးဆက်ရမှာပဲအင်းနည်းနည်းကြီးပြည့်စီအောင်နောင်ရဲလေးလုံတော့ပြည့်စီအောင်ခေးပြည့်တော့ကြိုးစားမယ်အမလိုက်တဲ့ကရမတို့ဒီရှင်ကြီးတွေကဘာလုပ်တာတုံးလို့မေးလို့ရှိရင်ဖြင့်ကရမတို့ဖျားလဲထတ်တူထားတဲ့ကိုတော်ကြီးကိုလည်းယဉ်ကျောင်းလောက်တာတမျိုးမှန်ပါဘူးဥက္ကမောင်ဘာတော့ဖရားနဲ့ထတ်တူထားတဲ့ကိုတော်ကြီးကိုယဉ်ကျောင်းအောင်အဲထတ်တူထားတဲ့ကိုတော်ကြီးကိုလည်းယဉ်ကျောင်းအောင်လောက်တာကတမျိုးကိုလည်းရောက်သေးသွားနိုင်စီသွားပြရစီအောင်လို့လဲစစ်တို့အတင်းပြေးတာကလည်းတမျိုးမှန်ပါဗျာကိုလည်းရောက်သေးအတင်းသွားပြရစီအောင်လို့ပြောပါမပြောတာလေးပြင်ပြောပြီးခဲ့တော့ပြေးနေတာအတင်းပြေးတာကလည်းမသေးကြလားသိကြပါဘူးအဲ့တော့ကိုအတင်းပြေးတဲ့အလုပ်လဲကိုမှသိကြတယ်မှန်ပါပါကိုကထတ်တူထားတဲ့ကိုတော်ကြီးကိုလည်းယဉ်ကျေးအောင်လုပ်တယ်ဆိုတော့ခုခင်မောင်အတော်ဆိုးတယ်ဆိုးပါတယ်ဆိုးပါဗျာဒကာရမတွေမဆိုးဘူးလားဆိုးပါဗျာစင်ကြီးတွေမလဲကြနဲ့တော့အိမ်ကြလာလို့ရှိရင်ခင်ဗျားတို့စင်ကြီးတွေကတော့ပေါ်လိမ့်မယ်စင်ကြီးအသိပေါ်တဲ့လူတွေစင်ကြီးကသိပေါ်ရကသူစင်ကြီးကလည်းတကယ့်ကိုဗျာခက်လိုက်တဲ့စင်ကြီးမှမပြောပါနဲ့ခိုးလေခိုးသေးရဲ့ကျုပ်မခိုးပါဘူးမိုးရွပြစ်သေးပြစီတော့ဂျိန်နန်နဲ့အတူတူဖြစ်တယ်မှန်ပါပါခိုးလေခိုးတာမိုးရွပြစ်သေးပြစီတော့သေုံရှိတာပဲမှန်ပါပါဒီလိုပဲမရဘူးလားရပါပါအဲ့ဒီတော့ဖြစ်ပြီးဒီကရနေတော့ဒကာရမတို့ခမားတို့စင်ကြီးလဲတာထတ်တူထားတဲ့ကိုရောကြီးကိုလည်းထော်တော်ကန်းလာလို့ကျင်းကြောက်ကိုယ်တော်ကြီးယဉ်ကျောင်းလုပ်တယ်ဆိုရင်လည်းမလွယ်ဘူးမလွယ်ပါဘူးဗျာကိုတိုင်အပေတို့ဒိုင်းတိုင်းပြေးတဲ့အလုပ်ဟုတ်ပါတယ်ဆိုရင်တော့မလွယ်ပါဘူးဗျာအဲ့ဒါခင်ဗျားတို့ကဖရားလည်းမချင်းညိုးကိုလည်းမတနာဆိုတော့လူဟုတ်ပါဘူးဟုတ်ပါဘူးရိပ်မိဗလားဖရားလည်းမချင်းညိုးကိုလည်းမတနာဟာမတန်ဒါဘယ်ထဲသုံးချက်ကြမလဲမရဘူးတင်းတာဖြစ်တယ်ရင်မိကြပါလားအမလေးတရားဓမ္မတွေစကားတက်လို့ပြောတာမဟုတ်ပါဘူးကို့ဖြစ်ရှင်လဲတွေးကြည့်ကြမှာဟုတ်ပါဟုတ်ကဲ့လားဟုတ်ပါပါဘုရားခင်ဗျားတို့ဒီကိတဲ့အမတမဆိုးရတဲ့ဖြစ်ကအခုလို့ကိုရကြီးထတ်တူထားတဲ့ပါဠိတော်ကြီးတွေးတော်မှာဥက္ကမောင်ကိုဆိုးရတာပေါ်လာတာမှန်ပါပါဘုရားပေါ်လာဘူးလားပေါ်ပါပါဘုရားခိုင်းတာဖြင့်တရားဓမ္မတို့ခုနကစကားလဲအသုံးမခံကြပါနဲ့ရှက်ရှာလဲကောင်းပါတယ်မှန်ပါပါဘုရားဟုတ်လားခင်ဗျားလည်းပါတော့မကြည်ညိုကိုကိုလည်းဘယ်ခင်ဗျားတို့ဘယ်မှနေလို့မှဒီစကားသုံးလို့ကောင်းမှာမကောင်းပါဘူးခင်ဗျာအင်းသေးလည်းသုံးမကောင်းဘူးမှန်ပါဗျာအင်းနေသုံးနေလို့ရှိရင်ပေါ့ညာရိုးတွေချပလိုက်ကြတော့ဟုတ်ဘူးလားမှန်ပါဗျာအင်းနေမှဒီတိုင်းနေမှဆိုရင်ညာရိုးရောက်ကိုရိုကြီးရောက်ချွတ်ပစီတော့တခြားတာပို့လိုက်တော့ဥက္ကမောင်ကြီးဘာလို့ကောင်းလို့ဆိုလို့ရှိရင်ဖရားလည်းပါတော့မကြည်ညိုပါဘူးမကြည်ညိုပါဘူးအိမ်မတင်တာတော့မြတ်ဆိုင်မှုဆွဲုံတင်တာလားဟုတ်ကဲ့မှန်ပါဗျာကိုယ်ကိုယ်လည်းမတနာလို့ရှင်ပြန်ခင်ဗျားတို့ကဲအဖို့ကုံမောနဲ့တေးခြင်းသေးနေခြင်းနေဟုတ်လားမှန်ပါဗျာဒီလိုပဲနေဖို့မကောင်းဘူးလားကောင်းပါဗျာခဲတော့ခင်ဗျားတို့ကအတော်ဆိုးရနေတယ်ဆိုးပါဗျာရှင်းမလားရှင်းပါဗျာဒါရင်ဒီကရှိပြင်းညောင်းဗျာဖရားလည်းကြည်ညိုကိုယ်ကိုယ်လည်းတနာကြပါဦးမှန်ပါဗျာဘယ်လိုပါပါလိမ့်ဖရားလည်းကြည်ညိုကိုယ်ကိုယ်လည်းတနာတော့ဒါအရွယ်ကြီးတွေမပြောရတာနော်ရင်မိလားဘရင်းမပြောရတာလို့ရေကြီးတွေမပြောနေရတာဓမ္မတို့အဲဒါဖြင့်ဒီတိုင်းပြောနေတော့ဟိုကျွတ်တို့ဗုဒ္ဓဘာသာပါကျွတ်တို့ငယ်ကတဲ့အမင်းမိဘကိုကရိုးရပါဟာဘာရိုးရတော့ညာရဲ့ဘုရားမဖျားထားတာရိုးရလားကန့်လန့်ရိုးရလား
မွေးဖို့မလိုဘူးလားလိုပါတယ်ဘုရားဘုရားလည်းရိုးရကတမျိုးဘုရားရေကန်းလန်လောက်တာကတမျိုးလိုပါဒါပြန်ကိုယ်ရကန်းလန်လောက်တာနဲ့ရှေ့တယ်ကန်းလန်လောက်တာဘယ်သူမှမိုက်တော့ဘူးရိတ်နေပါလားအတော်ဆုံးနေဘူးလားကဲပေါ်လာတယ်ကဓမ္မတော့အဲ့ဒါကြောင့်ဒီနေ့ဘုရားသခင်ကိုရမကြီးထပ်တူထားတဲ့အတိုင်းခမည်းတော်ကငါဗျာမဲရှံပြီယောနိတမဏိကလည်းယောနိတသမဗရဏအနုတ္တရာဥမ္မုတ်တိအနုပ္ပတ္တာအနုတ္တရာဥမ္မုတ်တိသစ္စိကတာသိရှာဟောတာပဲဟုတ်လားငါသာတင့်တင့်နှလုံးသွင်းတင့်တင့်အထုတ်ကြောကြောက်အတုမရှိတဲ့နိဗ္ဗာန်ကြီးအတုတုရှိတဲ့ရတ္တဖိုလ်ကြီးကိုမျက်မှောက်လည်းပြုနိုင်မလဲရောက်လည်းရောက်ခဲ့ပါတယ်ကွငါဣတိသားများလေးငါကဲ့သို့ပဲအသင့်အသင့်နှလုံးသွင်းပြီးအသင့်အသင့်အထုတ်တို့ရှိဖြင့်ငါနဲ့ထပ်တူထမ်းများထားတော့ရထားပါတယ်ဒီတိုင်းဖြစ်စီခြင်းနဲ့ဆန္ဒတကယ်ကိုပြင်းပြပါတယ်လို့သေချာပြောဘူးလားပြောပါပါပြောတော့ဒီတစ်ခုကျွတ်မလုထက်ဘူးလားလုထက်ပါတယ်နှလုံးနဲ့ပါမှုရဲ့အထုတ်မှုတော့ကြမှန်ပါဘယ်လိုလုသင်လားလုထက်ပါဘူးအထုတ်ပါတယ်အထုတ်မှုကောင်းတယ်အဲနှလုံးနဲ့ပါမှုအထုတ်မှုဒီဒါကိုရောနဲ့ထပ်တူထမ်းများထားတဲ့အလုတ်ကိုကျွတ်တော့လုတ်ဖြစ်တာပဲအဲ့တော့ကိုတော်ကြီးလည်းကြီးညိုရာမရောက်ဘူးလားရောက်ပါပါဘုရားကိုကိုကောသနာရောက်ပါပါဘုရားအဲကိုတော်လည်းကြီးညိုကိုကိုလည်းသနာဆိုလို့ရှိရင်ကိုကိုသနာတဲ့တည်းအပယ်လွတ်တာမှန်ပါပါဘုရားကြီးညိုတဲ့အတွက်လည်းကျွတ်တော့ခမည်းတော်ဒီကားလို့ရှိရင်ခြေကျူတော်ဆုံးဂုဏ်နန္ဒနာဖြစ်တဲ့ကိုတော်မြတ်ကြီးသည်မြတ်နိုးတော်မူတယ်ဘာလို့ဓမ္မနဲ့ပူဇော်ဖို့မှန်ပါပါဘုရားတနေ့ရပြောပြီးပြီနော်ပြောပါဗျာပူဇော်ရကပူဇော်ရင်ဘာပူဇော်ရနဲ့အကျိုက်ဆုံးတော့ဓမ္မပူဇော်ရနဲ့အဲဓမ္မနုဓမ္မပฏิပတ်ကြီးကျင့်ပြီးပူဇော်ရအကျိုက်ဆုံးသဘောကျကြကျပါဗျာ gain ဒါဖြင့်ကျတို့ဒီနေ့ဗုဒ္ဓဘာသာအစ်စ်တော့ဖြည့်ရမယ်ဆိုတာဥက္ကမောင်သိကြလားသိကြပါဗျာ gain ဒါဖြင့်ဂါရမတို့နှလုံးသားမှန်ပြီးအထောက်ကြအောင်စုမှန်ပါဗျာ gain အလုတ်တရားပြပါတော့မယ်အလုတ်တရားဟာနှလုံးသားမှန်ပြီးအထုံးမှုရှိပြီးတာပဲဘုကမောင်ပါတော့မြတ်လုံးလုံးမှာပြတော့အားလုံးကြည့်ပြတာနှလုံးနဲ့မှန်တယ်ဆိုတဲ့ဥစ္စာဘာပါလိမ့်တော့ပေါ်လာတာပေါ်လာတာပြိဿသမုပ္ပန္နတရားလေးအကြောင်းကြောင့်ပေါ်လာအကြောင်းကပြိဿသမုပ္ပန္နနော်ပေါ်လာတဲ့အကျိုးကပြိဿသမုပ္ပန္နပြိဿသမုပ္ပါဒကဓမျိုးပြိဿသမုပ္ပန္နကဓမျိုးဥက္ကမောင်သိချင်မှတ်ပါပြိဿသမုပ္ပါဒကဓမျိုးအဲ့ဒါကအကြောင်းနဲ့ဆိုတာပြိဿသမုပ္ပန္နဆိုတာခမည်းတော်သန္တန်ပေါ်လာတဲ့အကျိုးကိုဆိုတာတဘောကြရပါခဲ့တာဖြင့်ဒီခမည်းတော်မြင်စိတ်ကလေးကပေါ်လာတဲ့အကျိုးမနေဘူးလားနေပါတယ်မြင်အောင်အထုတ်တော့သူပေါ်ခြင်းအကြောင်းကပြိဿသမုပ္ပါဒါလူတော်အာယုံ द्वार ကပြိဿသမုပ္ပါမြင်လာတဲ့စိတ်ကလေးကပြိဿသမုပ္ပါဟုတ်လားပရိစ္ဆေသမုပ္ပန္နပါရှင်းမလားအဲ့ဒီအဲ့ဒီပရိစ္ဆေသမုပ္ပန္နဖြစ်တဲ့တရားလေးဟာခမည်းတော်ဩဒါလေးဟာခန္ဓာလေးပေါ်လာပေါ့ခန္ဓာလေးပေါ်လာပေါ့လို့သိအောင်လုပ်နေပါဟုတ်လားဒီလိုဆိုတော့ဥပါရင်တို့ယောနိတမဏိကာရစိုက်ပလားစိုက်ပါစိုက်ပါလားခင်ဗျာဓမ္မပေါ်လာတယ်ဓမ္မပေါ်လာတယ်လို့သိရင်စိုက်ပလားစိုက်ပါလေခင်ဗျာအဲရတဲ့ခင်ကုရုံပဲကြီးငါလည်းဒီလိုနှလုံးသွင်းတာပဲကွာဟုတ်လားဦးသူဝန်တာတာပေါ့မှန်ပါပါသူဝန်တာတာပေါ့တရားဓမ္မတော့အမင်းဥပါများကလေးလေးတွေကိုလက်ကလေးမြောက်ပြီးကာလလမ်းကောင်းများတင်တဲ့အခါကျတော့သူလည်းသွားတာပဲကလေးလေးလည်းသွားရပိတ်ဆိုပြီးကာလအမေကလည်းဝန်တာရှာတယ်ပြုံးချတယ်မှန်ပါမပြုံးဘူးလားပြုံးပါတယ်သူကလည်းလမ်းသွားပြတယ်မှန်ပါကလေးလေးကလည်းလမ်းသွားပြီးလက်ကလေးဆွဲပြီးလမ်းသွားတဲ့အခါကျတော့အမင်းဥပါများဘာဖြစ်သွားတာပြုံးပါဝန်တာဟိုတန်းနုသွားလို့ဝန်တာတာမှန်ပါသွားလို့ဝန်တာတာတန်းနုသွားလို့တန်းနုသွားလို့ဝန်တာတာဒီမှာလည်းခင်ဗျားတို့နှလုံးနဲ့မှန်ရင်ကိုရောကြီးကဝန်တာနေပြီမှန်ပါအင်းတရားဓမ္မတို့ပြိဿသမုပ္ပန္နတရားလေးပေါ်လာတာကသူတို့ပြိဿသမုပ္ပန္နတရားပေါ်ပြီလို့သိလိုက်တာကိုပဲခေါင်းကသွားရပိတ်ဆိုသလိုပဲဝန်တာပြီမှန်ပါအမေလုပ်တဲ့ပုဂ္ဂိုလ်ကကလေးလေးအတွက်သွားရပိတ်သွားရပိတ်ဆိုရတာကိုဆိုလဲဆိုရသေးတယ်ဝန်တာရဲ့ဖဲမှန်ပါဗျာဒီတိုင်းမနေဘူးလားနေပါဗျာအသွားလဲတင်တယ်ဝန်တာမှန်ပါဒီမှာလဲကိုရောကြီးကဒကာရမတို့ဘုရားသခင်ကိုရမကြီးရဲ့နှလုံးသားမှန်ဖို့အလွန်ရေးကြည့်တယ်ဆိုတာကိုနှလုံးသားမှန်သွားတော့ကိုဘုန်းကြီးတို့ကရောဘုရားကရောအရေးကြည့်ပြီးဝန်တာတာပဲမှန်ပါဗျာရှင်းကြပါလားရှင်းပါပြီ။ကောင်းပြီဒါဖြင့်ဒကာရမတို့ပေါ်လာတဲ့မြင်စိတ်ကလေးတွေကလို့ဆိုလို့ရှိရင်ဖြင့်အကြောင်းကြောင့်ပေါ်လာတာမဟုတ်လား။ကြောင်းပါပါ။ဥပါရံအာယုံဒွါရမရှိဘဲနဲ့မပေါ်ပါဘူး။အာယုံဒွါရမရှိဘဲနဲ့ဘယ်ဝိညာဉ်ဝိညာဉ်နဲ့ခန္ဓာပေါ်အောင်လို့မပေါ်ပါဘူး။ဒါဖြင့်ဒကာရမတို့နှလုံးသားမှန်မလား။မှန်ပါဘူး။ဝိညာဉ်နဲ့ခန္ဓာလေးပေါ်လာတာနော်။မှန်ပါဘူး။အင်းသူမြင်တာလားငါမြင်တာလားခန္ဓာကမြင်တာလား။ခန္ဓာမြင်ပါဗျာ။အဲဘုဗ္ဗတ္တဝါများရောနေသေးလားမရောပါဘူးအဲမရောတော့ပါဘူးဒါအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားလေးကမြင်နေတယ်ဆိုတာကိုသိကြပါလားသိကြပါလားအဲအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားလေးကမြင်နေတယ်သိကြခြင်းလေဝိဇိကိစ္ဆာကလွတ်သွားမှန်ပါ
အင်းမြင်တဲ့တရားတွေကခန္ဓာကမြင်တယ်လို့ဆိုဖြင့်ဒိဋ္ဌိကလည်းလွတ်သွားတာဟုတ်လားအင်းဝိဇိကိစ္စလွတ်ဒိဋ္ဌိလွတ်ဆိုတော့နှလုံးသားမှန်လို့ဒါလွတ်သွားတာဟုတ်လားဘာရင်ဘာကြောင့်ပါလဲနှလုံးသားမှန်တာဒီတရားမျိုးကိုဒီလိုများစောစောစီစီအတွေ့မွေးစားကအတွေ့တော့တာပန်တိမဲ့ပုဂ္ဂိုလ်ကြီးပဲမှန်ပါဗျာမတရားပဲဟုတ်လားတရားနှလုံးသားကလည်းကိုယ်ကမှန်တာပေါ့ဗျာမှန်ပါနှလုံးသားကလည်းကို
န်လိုက်တာကဒိဋ္ဌိဝိသေသသေးတယ်ဟုတ်လားအသင်အသင်အထုတ်လိုက်စမ်းဆိုတော့တရားဓမ္မတို့ခုနကဝိညာဉ်နဲ့ခန္ဓာလေးခဏကြည့်လိုက်တော့အပြက်ကလေးမတွေ့ဘူးလားတွေ့ပါလားအင်းအပြက်ကလေးတွေ့တဲ့အခါကျတော့နှလုံးသားမှန်ပြီးအထုတ်လိုက်တဲ့အခါကျတော့ရှင်ဖြင့်ဒိဋ္ဌိဝိသေသရှင်ပြီးကလာဖြစ်ပြမြင်တယ်ဆိုရပြီမှန်ပါဗျာဒိဋ္ဌိဝိသေသရှင်ပြီးဖြစ်ပြမြင်ပါဗျာဩဒိဋ္ဌိဝိသေသလည်းရှင်လိုက်သေးတယ်ဖြစ်ပြကောမြင်ပါဗျာဩဒါရင်ဒိဋ္ဌိဝိသေသရှင်တယ်လေတရားဓမ္မတို့နှလုံးသားမှန်လို့မှန်ပါဗျာရှိပြမြင်တာကဖြစ်ဒုက္ခပြဒုက္ခမြင်တာကမဲ့လာလို့မှန်ပါတော့ကြာကြပါဘူးအင်းနှလုံးသွင်းမှန်မှုကြောင့်ဒိဋ္ဌိဝိသေသရှင်သည်မှန်ပါဖြစ်ပြမြင်မှုကြောင့်မဲ့ဝင်လာတယ်သိကြလားသိကြပါဘူးကောင်းပြီဒါဖြင့်ဒီလိုတိုင်းဓမ္မတွေကနှလုံးသွင်းမှန်ပြီဒီကလာအသင်အထုတ်နှလုံးသွင်းမှန်ပြီအသင်အထုတ်နှလုံးသွင်းမှန်ပြီအသင်အထုတ်လိုက်မှန်ပါဗျာအထုတ်လိုက်တော့ဓမ္မတို့ပေါ်လာတဲ့တရားကလည်းခန္ဓာတစ်ခုပေါ်မှန်ပါပါပြတဲ့တရားကလည်းဒုက္ခသစ္စာဖြစ်ရမှာပဲမှန်ပါပါဘောလာတဲ့တရားခန္ဓာခန္ဓာသဘောကျလားမှန်ပါပြက်သွားတော့ခန္ဓာဒုက္ခခန္ဓာဒါဖြင့်တန်ခိတ်တင်နဲ့ပြင်စုပါရနဲ့ခန္ဓာပြီးဒုက္ခခန္ဓာဒုက္ခဖြစ်ပြီမှန်ပါသဘောကျလားမှန်ပါခန္ဓာနဲ့ဒုက္ခစัตตဗလားစัตตပါနှလုံးသွင်းနှလုံးသွင်းမှန်တော့ကတော့ဗာလေဗျာခန္ဓာသိခန္ဓာသိတာပါဗျာနှလုံးသွင်းမှန်တော့ခန္ဓာမသိဘူးလားအဲပြက်မြင်တဲ့အခါကျတော့ဒုက္ခသိဒုက္ခသိတော့ဒါဖြင့်ဒီခန္ဓာဟာဒုက္ခခန္ဓာမှန်ပါပါခင်ဗျားတို့အရှုခံတဲ့သဘောလေးကဘာပါလဲဒုက္ခခန္ဓာဒုက္ခခန္ဓာလို့မစွန့်နိုင်ဘူးလားစွန့်နိုင်ပါဘူးဒါဖြင့်သံဃိတ္တိနာပင်စုပါရဏေခန္ဓာပြီဒုက္ခဆိုတဲ့ပါဠိတော်ကဝင်းဝင်းဝင်းပါဗျာကဲသိကြပါလားသိကြပါလားအမတန်ဖုတ်တံပါလာဥပါရဏ်မှန်ပါပါဗျာပါဠိတော်နဲ့ကကြိုက်ဘူးလားတကယ်ကြိုက်ပါဗျာအေးဒါကြောင့်ပါဠိတော်ကြိုက်ဆိုမူလပါဠိတော်ကလည်းဖရာဟောတော့ဓမ္မစက်ကြံနဲ့ကိုယ်ပြိုက်ပဲနဲ့ဒါလည်းဒီကိုယ်တော်ကြီးဟောတာပဲမှန်ပါဗျာဒီတိုင်းပဲဆိုတော့ဒါတစ်ထက်သေးတော့သွားတော့မှာပဲမသွားပါနဲ့ဆိုလို့ရသေးရဲ့မရပါဘူးဒါရင်ဒကာဓမ္မတို့စာရင်းတော့တန်ခိတ္တိနာပင်စုပါရနဲ့ခန္ဓာပြီးတော့ငါချင်းချင်းပြောပါမယ်ဆိုတော့ကွာတဲ့ခန္ဓာဒုက္ခကြီးပါပဲမှန်ပါဥပါရဏ်ဒီလိုမလားဘူးလားလားပါဗျာခန္ဓာပါလေဗျာဒုက္ခပါဗျာအဲခန္ဓာဒုက္ခကြီးပါပဲဆိုတော့အခုခမဲတော့နှလုံးသွင်းလိုက်တော့ဘာတွေ့ကြလဲခန္ဓာတွေ့ငါအထုတ်လိုက်တော့ဒုက္ခတွေ့တယ်အဲဒုက္ခတွေ့တယ်အပေါင်းလိုက်တော့ဒီခန္ဓာဘာဖြစ်သွားလဲခန္ဓာဒုက္ခခန္ဓာဒုက္ခဖြစ်တော့အော်ဒုက္ခသေးတဲ့သစ္စာသာလို့လိုက်တော့ဒုက္ခခန္ဓာကသစ္စာဒုက္ခခန္ဓာကသစ္စာပဲမှန်ပါပါဒုက္ခခန္ဓာသဖြစ်သေးဘူးလားဖြစ်ပါပါသစ္စာကမဆိုင်သေးဘူးလားဆိုင်ပါပါဒါရင်ဒါဖြင့်ဒုက္ခသစ္စာသိတဲ့အိဗေကောတဲ့ဒကာသစ်တို့ကိုမြတ်ရှုရရှင်းမလားရှင်းပါပါဒါဖြင့်နှလုံးသွင်းမှန်ပြီးအာထုမှဒါလင်းဒကာဓမ္မတို့ဘုရားနဲ့ထပ်တူထပ်မဲ့ဖြစ်မဲ့မှန်ပါပါနမောရင်ဖြစ်เสียအကြောင်းရှိသေးရဲ့ရှိပါပါကောင်းပြီဒါဖြင့်ဘယ်နေရာလေးပေါ့ကြားတယ်ဒကာဓမ္မတို့ဘာခန္ဓာပေါ်တော့ဘုရားနဲ့ခန္ဓာအဲနှလုံးသွင်းမှန်ပြီအဲဒါလေးဟုတ်ကမောင်ကကြားတယ်လေးရှိသေးရဲ့လားမရှိပါဘူးမရှိတာဒုက္ခရောက်သွားရောက်သွားတော့အဲနှလုံးသွင်းမှန်ပြီဒကာလခင်ဗျားတို့နှလုံးသွင်းမှန်ပြီအထုတ်လိုက်တဲ့အတွက်ဘယ်သစ္စာမြင်လိုက်တယ်လို့ဒုက္ခသစ္စာဘယ်ဒုက္ခသစ္စာတော့ခန္ဓာဒုက္ခသဘောကျ?ကျပါတယ်။ဘယ်ဒုက္ခပါလဲ?ခန္ဓာဒုက္ခပါဗျာ။ဒါပြန်သံဃိတ္တိနာပြင်စုပါရနဲ့ခန္ဓာပြီးဒုက္ခဆိုတာတွေ့ပြီဗျာ။ဒုက္ခသစ္စာတွေ့ပြီဗျာ။ဒီတပည့်တွေသစ္စာတရားလမ်းအောင်မြင်နေတယ်။တပည့်တွေနှလုံးသွင်းမှမီအထုပ်ပြီးဒီကလာမြင်လိုက်တာလေကဒုက္ခသစ္စာပါလား။ဟုတ်ပါလိတော်လေအကုန်ဝင်သွားပါပေါ့လား။မှန်ပါဗျာ။ပါဠိတော်ရေးထားတာအရှိရှိနေတယ်။ဟိုမှာစာရှိနေတာဒီနောက်တခန္ဓာဒုက္ခရောက်တာ။မှန်ပါဗျာ။ဘုကမောင်တခန္ဓာဒုက္ခသစ္စာပြန်ပါပါဘုရားသဘောကျဒါရင်လာရင်ဓမ္မတို့အနံ့လေးနန်တယ်တဲ့နန်တဲ့စိတ်ကလေးနှာခေါင်းနဲ့မပေါ်ဘူးလားပေါ်ပါဘုရားအဲ့ဒါလေးကဘုရားနန်တာမွေးတာတုံးဝိညာဉ်နဲ့ခန္ဓာခန္ဓာဆိုကြဆိုဟုတ်လားဝိညာဉ်နဲ့ခန္ဓာပဲနော်အဲ့ဒါလေးခဏလေးစိုက်ပြီးကြည့်လိုက်တဲ့အခါကျတော့ပြတ်မသွားဘူးပြတ်ဒုက္ခတွေ့သွားတယ်ပေါင်းလိုက်ခန္ဓာနဲ့ဒုက္ခနဲ့ပေါင်းလိုက်တော့ဒုက္ခပါအဲဒုက္ခခန္ဓာဖြစ်သွားပြီ။သဘောကျလား။ဒုက္ခခန္ဓာမဖြစ်သေးဘူးလား။ဖြစ်ပါဗျာ။အဲဒါဖြင့်ဒုက္ခသစ္စာဘောဥက္ကမောင်ရ။မှန်ပါဗျာ။ဒါရင်ဒုက္ခသစ္စာခင်ဗျားတို့ပိုင်မနေနေသိတာပဲ။မ
နှလုံးသွင်းကောင်းပြီးအထုတ်လိုက်တာနဲ့ဒုက္ခသစ္စာသိတာဒုက္ခသစ္စာပိုင်ပိုင်နေနေသိမဲ့ပဲဒုက္ခသစ္စာပိုင်ပိုင်နေနေသိမဲ့ပါဗျာသိကြပါလားသိကြပါလားအဲ့ဒီလိုဒါကပေါ်လာတဲ့တရားလေးသိအောင်လုပ်နေမှခမည်းတော်မက်ကလေးရမှန်တော့မှန်ပါဗျာဒီပြန်ပါလို့နေနေဒီမက်ကမရဘူးတမ။မှန်ပါဗျာပေါ်လာတဲ့ဓမ္မလေးကိုဥက္ကမောင်တို့သိချာချာဒီစောင့်ကြည့်တဲ့ဘောလုံးမှတော့မှန်ပါပါစောင့်ကြည့်တဲ့ဘောမှမပါဘူးဆိုလို့ရှိရင်ခန္ဓာတွေ့ခန္ဓာလည်းမတွေ့မှန်ပါပါအဲဒုက္ခကောဖြစ်နိုင်သေးရဲ့လားမဖြစ်နိုင်ပါဘူးသဘောပါပါပါဒါဖြင့်ခန္ဓာရောဒုက္ခရောတွေ့အောင်ဆိုတော့နှလုံးသွင်းမှန်ပြီးအာထုံမှရမယ်မှန်ပါပါဘယ်လိုဆိုကြပါနှလုံးသွင်းမှန်ပြီးအာထုံမှရမယ်ကဲဒါဖြင့်ဒကာရမတို့လျှာပေါ်မှာချူချင်းဖန်ခံအရသာလေးတင်လိုက်တဲ့အခါကျတော့ချူသိစိတ်ရှင်သိစိတ်ကလေးမပေါ်ဘူးလားပေါ်ပါပါအင်းဘာပေါ်တာပါလဲခန္ဓာပါပါခန္ဓာပေါ်တာဘာခန္ဓာပါလဲဝိညာဉ်ပါပါအင်းဝိညာဉ်နဲ့ခန္ဓာပေါ်တော့ဥက္ကမောင်စောင့်ကြည့်လိုက်စမ်းပဲနေတယ်မရှိပါဘူးအင်းပြည့်သွားတော့ခန္ဓာပါဖြစ်သွားဒုက္ခဖြစ်ပါဘူးအင်းဒါဖြင့်ဒုက္ခခန္ဓာဆိုတာသူများပြောလားကိုယ်တွေ့လားကိုယ်တွေ့ပါဘူးဒါဖြင့်ဒိဋ္ဌဓမ္မပေါ်ဗျာပတ္တဓမ္မဝိရိဒဓမ္မပေါ်ကိုယ်တိုင်ဆုံးမြင်တဲ့ဒုက္ခပါလားပရိယောကံလာဓမ္မတိဏ္ဍဝိသိကိစ္စောတဲ့တန်တရားရှိသေးလားမရှိပါဘူးကဲဒါဖြင့်နေတ္တသောတာပန်အတိဖြစ်သွားပြီမှန်ပါဗျာဘုရုအတိဖြစ်သွားသောတာပန်အတိပါပါသိကြပါလားသိကြပါပါအဲ့ဒီလိုသာတိသွားလို့ရှိရင်ဖြင့်တရားဓမ္မတို့နှလုံးသွင်းမှန်ပြီးအထုံမှုသာရှိရင်ဥပါရံဘာပူစရာလိုသေးလဲမလိုပါဘူးခင်ဗျာဘုရားရှိခိုးတော့ကဲဘလို့မြေကြမြေကြပါလားကဲကိုဘောမှာရတဲ့တရားဓမ္မတို့ရစိတ်ကလေးပေါ်တဲ့တစ်ခုခုနဲ့ထိလို့လို့မဆိုရပါဘူးလားဆိုရပါပါနေနဲ့ထိလို့လေးနဲ့ထိလို့ခူနဲ့ထိလို့ဟုတ်လားအဖုံနဲ့ထိလို့အမေမြုံနေနဲ့ထိလို့ရတယ်အစရှိတယ်ဆိုတော့ဟောပရိစ္ဆာသမုပ္ပါကအထုတ်လိုက်တော့ပရိစ္ဆာသမုပ္ပါနဆိုတဲ့ရစိတ်ကလေးမပေါ်ဘူးလားပေါ်ပါတယ်အဲ့ဒါဘာတော့ဆိုရင်ဘယ်နဲ့ဖြေကြခန္ဓာခန္ဓာပဲဝိညာဉ်နဲ့ခန္ဓာပဲဟုတ်ပါဘူးဝိညာဉ်နဲ့ခန္ဓာလေးဥပါရဲ့စောင့်ကြည့်လိုက်တော့ဘယ်နဲ့နေတာပြည့်စွာပါဘူးအင်းပြည့်သွားတာတရားဓမ္မတို့ချမ်းသာတယ်လားဆင်းရဲတယ်လားပြည့်ရပါဘူးအင်းဒါဖြင့်ငါကိုပေါ်လာတာခန္ဓာအဲပြတ်သွားတာရှင်းရယ်ဟုတ်လားအဲဒါဖြင့်ဒုက္ခခန္ဓာဒုက္ခခန္ဓာဟုတ်ပါဘူးသိကြပါလားသိပါပါဘာခန္ဓာလဲဒုက္ခခန္ဓာအဲဒုက္ခခန္ဓာဆိုတော့ဘယ်ခန္ဓာပေါ်ဘာပေါ်လိမ့်မယ်ထင်ကြလားဒုက္ခခန္ဓာဒါဖြင့်ပါဠိတော်ရွတ်လိုက်ပါလားသံခိတေနပြင်စုပါရဏခန္ဓာပြီဒုက္ခဖရာကပေါင်းဟောတာတို့ကအစိတ်စိတ်မြင်ဖို့ဆိုတော့သိကြသိကြပါလားမသိကြသေးဘူးလားသိကြပါလားအဲဒီကဲသိတဲ့အခါကျတော့မှอ๋อทุกข์ขันธ์น่ะก็ทุกข์ทิศาเนาะไปไม่ในในติดาก็มรรคทิศาเอ้ตนาวันไม่ชุบตาก็ตนาเตนี่ลูกตนาวันไม่ชุบตาก็ตนาเตนี่ลูกตนาเตนี่ลูกดิแม่กันก็นิพพานก็ไม่เห็นหรอกล่ะเอ้ทุกข์ก็เห็นอมิญขันธ์อะไรก็นิโรธทิศาตบจ้ะเอ้บาเมียหลุดีตรงไม่รู้ป่ะเอ้กูก็มาเลยจิวันนี้มาจั่นสิกรีปอไล่ပါလေဖြစ်ပြီးကြံကြံလာကြံမကောင်းတာကြံကြံမကောင်းတာခင်ဗျားတို့ကြံကြံလာကြံမှန်ပါပါအဲ့ဒီကြံတဲ့စိတ်ကလေးရတခုခုတော့မပေါ်ဘူးလားပေါ်ပါပါအဲ့ဒါဘာပေါ်တာပါလဲခန္ဓာပေါ်တာဘာခန္ဓာပါလဲအေးဝိညာဉ်နဲ့ခန္ဓာပေါ့ဗျာမနောဝိညာဉ်ပေါ့ဗျာမှန်ပါပါကဲဝိညာဉ်နဲ့ခန္ဓာပဲဟုတ်ပါပြီတဲ့စောင့်ကြည့်လိုက်တော့ဒီကြံစိတ်ကလေးပဲနဲ့ပြည့်သွားပါပြည့်သွားတာသေတာပဲမဟုတ်လားမှန်ပါပါသေတာကြံသွားတယ်လားဆင်းရဲတာဆင်းရဲပါအဲဆင်းရဲတာခုနကခန္ဓာနဲ့ပေါ့ဒုက္ခခန္ဓာဒုက္ခကရှင်ရတာခန္ဓာခန္ဓာဩဒုက္ခခန္ဓာဆိုတာဟုတ်ပြီဘုရားတော်မူတာကိုယ်တွေ့သဘောကျပြီဘုရားတော်မူတာဘာတော့ကိုယ်တွေ့သဘောကျကိုယ်တွေ့ဆိုရင်ညာတွေ့နော်အဲဒိဋ္ဌဓမ္မပါဒဓမ္မဝိရိဒဓမ္မသုံးရဲချနိုင်မလားချနိုင်ပါဘူးအဲသောတာပန်အသိဗျသူများအသိလို့ယူပြီးဒီကာလမနေကြပါနဲ့ဒီကာလဓမ္မတို့ရိပ်မိဗလားအဲ့တော့ကိုအသိခံရတာကဒုက္ခသစ္စာသိညာတွေကဒုက္ခသစ္စာပါအဘိဗေစိတမရှိသေးမရှိလို့သိတာမဟုတ်လားမှန်ပါဘူးအဘိဗေစိတဆိုတဲ့တရားတွေကရှိသေးရဲ့လားမရှိတာသမုဒိယသေသွားတယ်မှန်ပါဘူးသမုဒိယအမိုင်မဲတွေသေသွားတယ်မှန်ပါဘူးသဘောကျလားမှန်ပါဘူးသမုဒိယအမိုင်မဲတွေသေသွားတော့အဲဒီခေါင်းကမဲခင်ကနှခုမှုထမ်းတယ်ဒုက္ခလည်းပိုင်းခြားတယ်နိဗ္ဗာန်လည်းအောက်ပြုတယ်ဒီလည်းမနေဘူးလားနေပါဒါပြန်နိဗ္ဗာန်ဆိုတာလည်းသူမမြင်ဘူးလားအဲသူမြင်ခါရနိဗ္ဗာန်ကနိရောဓသစ္စာဆိုတော့မသိကြဘူးလားအဲဒီလိုလှုပ်လို့ရှိရင်ဖြင့်မလေးတာတန်းရအဲ့တော့ဘုရားသခင်ကိုရမကြီးငါလည်းအသင့်အသင့်နှလုံးသွင်းလို့အသင့်အသင့်အထုတ်ခြင်းကြောင့်ဒုက္ခကသိင်းခြင်းနဲ့နိဗ္ဗာန်ကြီးရောက်ခဲ့တယ်မျက်မှောက်ပြုနိုင်ခဲ့တယ်ကွာငါဤတပိသားများလည်းအသင့်အသင့်နှလုံးသွင်းပြီးအသင့်အသင့်အားထုတ်ငါကဲရောက်ပါစေဆိုတဲ့စိတ်ထားတရားနဲ့ထားပါတယ်ကွဆိုတဲ့အိဗယ်ဟာခမည်းတော်လို့ရင်တရားနဲ့ဖြစ်မှာ
ဘာလို့ပါလဲတရားနဲ့ပြောလို့ရှိရင်ဖြင့်ကိုရမေကြီးလည်းချီညိုဘာလို့ပါကိုကိုလည်းချီညိုလားဗျာတရားနဲ့ဖြင့်ဘယ်နဲ့တော့ကိုရမေကြီးလည်းချီညိုကိုကိုလည်းတရားအဲစင်ကြီးလည်းနေလို့ရှိရင်ဘယ်နဲ့ဆုံးနော်ကိုယ်ကကိုယ်ကကိုယ်လည်းကိုယ်ကတရားအဲတလိษံဖြစ်သွားပြီအဲ့ဒီကြရံဖြစ်ပေဘူးလားဖြစ်ပါဟာလူစင်စိတ်ကတလိษံဖြစ်မခံတော့ဘူးဟာကိုရောကြီးအိမ်မော်ထားပြီးဒီကလာကြီးညိုပါတယ်ဆိုရယ်လဲပါဇက်ပြောနေလဲမပြီးတော့ဘူးအလုံးလုံးမပြီးတော့မယ်ဆိုလှုပ်ပြောင်းလှုပ်ပါမှန်ပါရှင်းမလားကဲယနေ့ဒီရင်တော်ကြပါ